ဗုဒ္ဓံတရဏံဂစ္ဆာမိတမံတရဏံဂစ္ဆာမိတံဂံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိတမံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိ Tadiyambi Buddha Dranangasami, Tadiyambi Dhamman Dranangasami, Tadiyambi Dhangan Dranangasami. Tadiyambi Buddha ဒီနေ့သာသနာတော်နှစ်2568ခုနှစ်ကောဇာတက္ကရာ 2300
ကစောလာပြေကျော်၃ရက်ခရစ်နှစ်2023ခုနှစ်မေလ6ရက်စနေနေ့ညယခုနေ့နေ့တာကြီးတွင်ကုန်မြို့နယ်ညလန်9:00ပိုင်း6:00လောက်မှရှိတဲ့ရနာအောင်မြေကျောင်းတိုက်တွင်မှာတင်းတင်းကြတရားဝင်တရားတော်အထောက်ကြတဲ့သူတော်ကောင်းများအလုံးစုံတော်ဗိမ္မာရှင်များကိုဇေနုဓမ္မဒါနတရားအမှုမတ္တဒါနမြင့်နိဗ္ဗာန်လို့ဖြစ်ဇေနုတရားစကားလေးဟောပြပေးမယ် ဒီနေ့ညဗာမြဟောပြခြင်းလဲဆိုရင်ဇေနုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအင်္ဂုတ္တပါဠိတော်အတ္တကဋိပတ်မှာစာမျက်နှာ68မှာအနုရုဒ္ဓမဟာဝိတကသုံးဆိုရရှိတယ်။အဲ့ဒီအနုရုဒ္ဓမဟာဝိတကသုံးကိုတန်ဆာဆင်ပြီးတော့မြင့်မြတ်သူတို့၏အတွေ့အများဒီလိုတရားကောင်းကြီးပြီးပြီးတော့သူများတရားဟောကြားနာကြရအောင်။ မြတ်သူတို့၏အတွေ့အများပါတရားတယ်လေမြတ်သူတို့၏အတွေ့အများတို့မဟုတ်အနုရုဒ္ဓအနုရုဒ္ဓမဟာဝိတကတော်အင်္ဂုတ္တပါဠိတော်အတ္တကနိဗ္ဗာန်အင်္ဂုတ္တတတိယအောင်ဆာမျက်နှာ62နှစ်မှာရှိတယ်အနုရုဒ္ဓမဟာဝိတကတော်အဲ့ဒီတုတ်တန်ကိုဇင်း ဤမြတ်သူတို့၏အတွင်များလို့တန်ဆာဆင်ပြီးတော့တို့များတရားဟောကြားနာကြရအောင်။ဒီတရားမောမီတရားမရှင်ဖြစ်တဲ့မြတ်စွာဘုရားရှင်တဲ့သူနန္ဒောနန္ဒအဘာရှိကိုကြရအောင်အလုံးလေးခေချီ။သုဗုဒ္ဓဂုံတော်ဘုရားဂုံတော်မင်္ဂမျိုးဘုရားဂုံတော်ရှိခိုးပါ၏ဘုရားဘုရားဓမ္မဂုံတော် မင်္ဂမျိုးဥသောမြတ်တို့ရှိခိုးပါ၏ဘုရားသံဃာကုန်တော်မင်္ဂမျိုးဥသောမြတ်တို့ရှိခိုးပါ၏ဘုရားမိဘကုန်တော်မင်္ဂမျိုးဥသောမြတ်တို့ရှိခိုးပါ၏ဘုရားဆရာကုန်တော် ဆရာကောင်းတော်မင်္ဂမျိုးဥသောမြတ်တို့ရှိခိုးပါ၏ဘုရားသာရဝနလုံးကြောင်းတော်ကောင်းအပေါင်းတို့သာရတရားနာနေကြပါသည်များတက္ကမပေါင်းတော်ကောင်းတို့ဒုံမီတရားချစ်ခင်စိတ်ကောင်းဝင်ကြပါသည်ဆိုတဲ့သင်္ဒရာဇင်ပရိသတ်အပေါင်းတို့သည် ပင်စတန္တဂုဏဘုရားကုန်တရားကုန်တက္ကကုန်ဤမိကုန်ဖကုန်ဆရာသခင်ပြည့်စုံရှင်တို့ဤခြေသောတော်အစောကုန်တော်နန္ဒတွေကိုဟောတထာတိစေနေတိုင်းညစညတိုင်းဤတော်လေတ္တဒုရိတ္တလည်း ယုတ်တေသောရှိခိုးလိုက်ကြကုန်ရန်တည်း။အလုံးမိမိတို့နဲ့တည်တော်တဲ့မြတ်တာတဲ့ချမ်းသာတဲ့အရာကိုလည်းထံကြီးတော့တရားနာကြရအောင်။မြတ်မြတ်သူတို့၏အတွေ့အများပါတရားနာတယ်။ အလုံးကြဘူးတဲ့မရှိစကားမကြားရတဲ့အရှင်တို့တို့ကလည်းအရှင်တို့တို့ကယဟန္တာဖြစ်အောင်ဘုရားရှင်ဟောတဲ့တရားမြတ်သူတို့၏အတွေ့အများမြတ်သူတွေမှာဘယ်လိုတွေးတယ်ဆိုတာဒုရယတော်ဘုရုဇင်တဘာဝတော်တွေးတောင်းတွေးလောဘနဲ့ဆက်ရှက်တာတွေတွေးတယ်ရာဂနဲ့ဆက်ရှက်တာတွေတွေးတယ်ဒေါသနဲ့ဆက်ရှက်တာတွေတွေးတယ်အိတ်တံမစ္ဆေယနဲ့ဆက်ရှက်တာတွေတွေးတယ်မာနနဲ့ဆက်ရှက်တာတွေတွေးတယ် ဒီလိုဆက်ဆက်တာတွေတို့ဘုရုဇင်တွေမှာအတွေ့များတာပေါ့နော်တကယ်မြင့်မြတ်တဲ့အရိယာပုဂ္ဂိုလ်ကြီးတွေကတော့ဘယ်လိုတွေးတယ်ဆိုတာတို့များလည်းအရိယာပုဂ္ဂိုလ်ကြီးများတွေးသလိုတွေးပြီးဆိုင်တာတို့လည်းမြင့်မြတ်တဲ့သူတွေလည်းပါတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ရူပါယုံအကြောင်းသတ္တယုံအကြောင်းကန္တယုံရသယုံဘုဒ္ဓဘာယုံအစတဲ့ဒီအယုံ၅ပါးကာမဂုဏ်တရားတွေအကြောင်းတွေးမယ်
ဘုရားတော်တာဘဝဖြစ်စီတဲ့ကိရိတာတွေတူဝါစီတဲ့အရာတွေတွေ့တဲ့ဆိုင်တော့ဘုထုကိရိတေစနေတိတိဘုထုဇင်လို့ဆိုတာဟုတ်ကိရိတာများလုံးဘုထုဇင်တဲ့ကိရိတာများလုံးတော့ပါတယ်နဲ့အရိယာဘုဂဝိရိယတော့ကိရိတာနေတယ်ပါတယ်တောင်းရဟန္တာဆိုပြတ်သွားပြီတော့ဘာမှမရှိတော့နော်အနုရုဒ္ဓမဟာဝိတကတုတ်တိတယတော့နာကြရအောင်တောင်းဇင်း ပြည့်မြတ်သူတို့ဤတွင်များတို့ကောင်းစီပေးထားတယ်။မွေရင်အနုရုဒ္ဓမဟာဝိတက္ကသုတ်တံသာမဏေ66နှစ်အင်္ဂုတ္တထထက္ကနိဗ္ဗာန်အရိယအတိုင်းဟောတာကြီးညွှန်ကြရအောင်။ဤကံသမယံဘဂဝါဤကံသမယံဘဂဝါဘဂေတုဝိရတိတုတ္တမာရပိတိဝိဒလကဝနေမိဂဒာယိ တိနဂောဘန္ဒသမေနဘဂဝါအာယတမအနုရောစီတိစီတိတုဝိဟရတိပါစီနဝန္တာပါတိဤကံသမယံကာရဝါတော်စေကဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတိဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတိဘဂေတုဘဂမြေသောဇနဘုံနိုင်ဝါဘဂတိုင်၌တုတုမာရကိရေတုတုမာရကိရာမြို့၌ ဝါသုသောမာရကိရိမိကြောင့်မြည်တဲ့အကြောင်းခံညာတည်တော်ထားအပြည့်အဖြစ်ကြောင့်သုသောမာရကိရိမိကြောင့်ပုံဟန်တဏ္ဍတုပိတောင်းအနိရှိတိအဖြစ်ကြောင့်သုသောမာရကိရိမိသောမြို့၌မိဂဒာယေသံကောင်းတို့အားဘိမေပိယဖြစ်သောဘိဒလကဝနေဘိဒလကမြည်တော်တော်၌ ဝိဟရတိအရိယပတ္တမြတ်တာရှင်ကြုံတရင်သုံးနေတဲ့တော်မူခဲ့ပါပြီ။ဘိဒလကဝိနေဘိဒလကမြေတော်တော်၌ဝါတဏိယမြေဘိဒလကမြေတော်ဘလူမသည်အုပ်စုတည်နေအပ်သည့်အဖြစ်ကြောင့်ဘိဒလကမြေတော်တော်၌ဝိဟရတိအရိယပတ္တမြတ်တာရှင်ကြုံတရင်သုံးနေတဲ့တော်မူခဲ့ပါပြီ။တို့မြတ်စွာဘုရားဘက်ကတိုင်း သူတို့မာရကိရမြေဘိဒလကတော်မှာဘုရားရှင်သတင်းသုံးတယ်။ဒီနဂောဘနာသမေနာအယသမအနုရောဓောစီတိတုဝေရိပါစိနာဝန္တာတာယိ။ဒီနဂောဘနာသမေနာတောကနိဘက်ကထိုအခါ၌ဘက်ကတိုင်သူတို့မာရကိရမြေဝေသာကောင်းတော်ဘိမေပိယဘိဒလကမြေတော်တော်၌ရသောမြတ်ရှင်ကိုရောမြတ်သတင်းသုံးရာထိုအခါ၌ အယသမနုရုဒ္ဓရှင်နုရုဒ္ဓမတိတိစီတိတုစီတိတိုင်းကြီး၌ဝါစီတိမြေသောမိတ္တရိနိယတာ၌အဖြစ်ကြောင့်စီတိမြေသောတိုင်းကြီး၌ပါစိနဝန္တာတာယိအရှိဘေဝါတော်၌ဝါပါစိနဝန္တာတာယိမြေသောပြတရင်သောယထာနာမှာအရှိဘေတိရှိသောဝါတော်၌ဝိရတိအရိယပတ္တမြတ်တာရှင်ကြောင့်တရင်သောနေတိုင်းတော်ဘုရားပါပေ၏။ အတ္တကောအယတမအနုရုဒ္ဓရောဂတ္တပရိသန္တိနတ္တအေဝံစေတံသောပရိဝိတကောဥဒ္ဓပါတိအတ္တကောတို့နိယမသရေသုံးနေတော်မူတဲ့အခါအာယတမအနုရုဒ္ဓအရှင်နုရုဒ္ဓမတိတိပါစီနတ္တယိအရှိဘေဝါတော်၌သရေသုံးနေတဲ့အရှင်နုရုဒ္ဓမတိတိသာကောတော်ကနေရောဂတ္တသစိညာယတ်တော်ရောက်လျက် ပရိသန္တိနတ္တတဘာရေကိယောင်းနေသောအာယုံများစွာစိတ်ကိုခွာ၍ကောင်းစွာသန့်စင်စိတ်ချလင်းကြောင်းပင်အောင်နေသောအာယတမအနုရုဒ္ဓသာအာယတမအရှင်အာယတမအနုရုဒ္ဓသာအရှင်အနုရုဒ္ဓမတိဤဝါအရှင်အနုရုဒ္ဓမတိမှာဤဟုဤသို့စေတသောစိတ်ပရိဝိတကောအကျံဒီဥဒ္ဓပါတိသင်္ချာဖြစ်ပေါ်၍လာခဲ့ပါပေ၏။အရှင်အနုရုဒ္ဓမှာဒီလိုအကျံဖြစ်တယ်တဲ့ တို့မြတ်စွာဘုရားဘက်ကတိုင်လူတို့မာရကိတာမြို့တာတို့ကိုဘေးမဲ့ပြင်းပြတဲ့ဘေးဒလကတော်မှာသတင်းသုံးနေတော့အရှင်တို့တို့ကလည်းအဲ့ဒီစီတိတိုင်းမှာရှိတဲ့အရှင်ဝါတော်အရာမှာသတင်းသုံးတယ်သတင်းသုံးမင်းနဲ့စိတ်ငြိမ်အရာချစ်ကပြီးတော့အရှင်တို့တို့ဒါဒီလိုနှလုံးပင်နေတဲ့အရှင်တို့တို့ဒါဆိုတာတို့များကြားဘူးကြတဲ့မရှိစကားမကြားရဆိုတဲ့အရှင်တို့တို့ကနော်ဦးဇင်းတို့ခဏခဏပြောတယ် ကလေးဘွားတော့ဟာလေကလေးဘွားဆော့တော့ရှုံးနေသူကမုတ်ပီးတယ်မုတ်ကျွေးတယ်ဆော့တာလေသူကဆော့တိုင်းရှုံးတယ်တဲ့ဆော့တိုင်းရှုံးတော့သူနောက်ကသူ့ရဲ့
ဝိယဝိစာရိတုတ်တဲ့အမှုလုပ်တဲ့သူ့ကိုအချင်းဖြစ်တဲ့သူကသူလိုအပ်တဲ့အရာတွေရှုံးပြီဆိုလို့ရှိရင်အိမ်ရအမေစီမှာမုန်းတော့တာယူရတာပေါ့အဲ့လိုမသွားရတော့မင်းရနေပြီးတော့မုတ်ပြီးပြေးလိုက်တာပေါ့ကလေးကလည်းစော်တိုင်းရှုံးမုတ်တွေပြေးလိုက်တာတော့အိမ်မှာမုတ်ကမရှိဘူးမုတ်မရှိတော့လာတောင်းခိုင်းတဲ့သူ့ရဲ့အစီအပန်းဖြစ်တဲ့သူမုတ်မရှိတော့ဘူးဒီလိုပြောလိုက်တယ်မုတ်မရှိတော့ဘူးလ
ဒီလိုအဲ့ဒါပြန်ပေးလို့ရမရတပည့်တော်ရဲ့ကုသိုလ်တွေပြန်ပေးလို့ရမရသူယောဂီတွေတရားအထုတ်တဲ့ကုသိုလ်မရဘူးလားယဒီ
ဒီမှာဆုံးကတဲ့ကုသိုလ်တွေနဲ့မရောက်လိုက်ရနော်ဝိယဝိဇ္ဇာဆောင်ရတဲ့ကုသိုလ်တွေညောင်ရတဲ့ကုသိုလ်တွေတရားစာရတဲ့ကုသိုလ်တွေမရောက်လိုက်ရနော်အဲ့ဒီကုသိုလ်အမြပြန်ပြီးခိုင်းတာနော်ဟိုတတိယအဲ့ဒါဟိုမောင်မင်းကြီးသားမပြီးရဲ့ကုသိုလ်ကောင်းမှဆုအဲ့ဒါမပြီးရတော့ဒီတကဘုရားလည်းပြီးလိုက်တယ်ပြီးလိုက်တော့ဗန္ဒီဘုရားအရှင်မြတ်တဲ့သူမနာတတိကြီးကတပြီးတော့အတပြားတစ်ကောင
ပြောမလားမပြောမလားဘုရားလို့ဒီလိုသွားမိတယ်တဲ့အဲ့ဒါလည်းသူတို့သမဗုဒ္ဓဘုဒ္ဓဝင်မဟာဘုဒ္ဓဝင်စัทธรรมတွင်ပထမဥစ္စာမင်းတရား 50 အခုမှတခုနဲ့ပြောမယ်တဲ့ပြဿနာဘုရားပြောတာနော်ဘယ်လိုပြောလဲဆိုရင်ဥပမာအဖြစ်ွယ်တဲ့အိတ်တိယံရှိတဲ့ရွာရှိတဲ့အဲ့ဒီရွာမှာအိတ်တိယံရှိတဲ့အိတ်တိယံမှာစီမီးထွန်းထားတယ်တဲ့အိတ်တိယံထဲမှာစီမီးရှိတယ်လို့ဆိုကြပါစို့တဲ့ကျန်တဲ့ 90ကျူးอยู่တယ်ဆိုလို့ရှိရင်တဲ့အဲ့လိုစီမီးတွေညပေးခြင်းကြောင့်ရှေ့ရှင်းဆွဲဖြစ်တဲ့စီမီးရဲ့အယောင်လင်းဟာကုန်သွားသလားတဲ့သူ့မှာအယောင်လင်းရှိသေးရဲ့လားသို့မဟုတ်အယောင်လင်းဟာကျော့သွားသလားအယောင်လင်းတွေပိုပြီးတော့များသလားတဲ့ဒီလိုမေးလိုက်တယ်နော်တိတ်ပြရတော့စီမီးထွန်းတာတဲ့စီမီးကအိမ်တည်းတရားမှာအိမ်တည်းရာရှိအိမ်တည်းရာမှာတိုင်နေတဲ့ပဲ ပြီးထွန်းနိုင်တယ်ကျန်တဲ့အိမ်လေးမိမရှိလို့မထွန်းနိုင်ဒါပေမဲ့သူတို့အိမ်မှာမီးရကြလို့ဆိုပြီးတော့အဲ့ဒီတိုင်တဲသောတကူတဲသောအိမ်မှာလာပြီးတော့စီမီးတွေဆူကြပါတော့ပြောင်းနေပြောင်းနေလာပြီးတော့မီးကူးတယ်မီးကူးလိုက်တဲ့အခါမှာတဲ့ကိုမီးတွေပိုရော့သွားသလားတဲ့ပိုပြီးတော့မီးတွေပွားသလားတဲ့သူကဒီလိုမေးတာဟာပိုပြီးတော့ပွားသွားပါတယ်ဗျာတဲ့ပိုပြီးတော့အလင်းရောင်တွေပိုပြီးတော့တောက်ပသွားပါတယ
ဒီကြီးကြီးတွေ့ပြီးတော့ဖြစ်သွားတော့ပါတယ်ခင်ဗျာဥပါရိတ္တပြိစကာဘုရားမထေရကြီးကိုအဲ့ဒီအနဘရဆိုတဲ့မြို့သားအဲ့လိုလျှောက်လိုက်အဲ့လိုလျှောက်လိုက်တော့ဥပါရိတ္တပြိစကာဘုရားဘယ်လိုဆက်မိလဲဆိုပညာရှိရောင်ပြားတဲ့ជីတိုင်းပဲတယောက်ချုံများတော့ရာဂုပြင်ဖြစ်စေတဲ့တစုံလောက်ပဲရှိတဲ့ရာဂုပြောတာဆံပြုတ် ဒါမှမဟုတ်တရားများလောက်သောဆွမ်းပင်ဖြစ်စေတဲ့မိမိလူနဲ့ထပ်တဲ့ဆွမ်းလူမှာသူတော်ဘာတွေကိုကုသိုလ်ကောင်းဖို့အဖို့အဆုအဖို့အဆုကိုပေးလို့မယ်ဆိုရင်တဲ့အလူရှင်ရဲ့အဖို့အချားလူတရားအပင်ပေးပြီဖြစ်စေလူတစ်ထောင်ပေးပြီဖြစ်စေတစ်တောင်တသိန်းကိုပေးပြီဖြစ်စေအဲ့ဒီအရာတွေကရော့မတော်ဘူးတိုးပွားသွားတယ်ယခုသင်ကဆွမ်းလူတဲ့အခါမှာ တူခဲ့ပြီတဲ့တကယ်ဒုက္ခနာတတိယတရားကုသိုလ်ကောင်းဖို့အမြပေးတယ်ဆိုလို့ရှိရင်တဲ့လူဟာရှင်ရင်းစွဲချက်ရုပ်မသွားမင်းတဲ့ရှင်ရင်းစွဲချက်ကုသိုလ်တွေပို့ပြီးတော့အလူဒါနတွေတိုးပွားသွားလို့တူတာကုသိုလ်တစ်ခုအမြပေးတာကပဋိဒါနကုသိုလ်တစ်ခုကုသိုလ်နှစ်ခုရတယ်ကုသိုလ်တွေပို့တိုးသွားတယ်တဲ့ဆိုရယ်နော်ဒါဥပရိတ္တပြုစေကဘုရားကြီးကတို့ရှင်တို့တို့ကဖြစ်လာမယ်အနာဘာရဆိုတဲ့သူဆင်း
تياري واري نابي ده كما وامي وانا تشيلنا شبيا ده تلاو كونه تياري تلاو ما داوه كونه بودرا وادينا تياري شسيره سين دوكا دوسيره تياري نا هوبي نابي تبيرو ندو دنيا جامين بيت ده بوكو سوتوكو داوميا تياري တပည့်တော်တို့အမြပေးပါဗျာတဲ့ 30 အဲ့တော့ညောင်းဆရာတို့ဘုရားမကွင့်ရှင်တို့ကတော့
ရှင်မင်းလည်းမြပြရတာဘာလို့ဒီကုသိုလ်အမြပေးစောစောသူကနာတတိလည်းအမြပေးအဲ့လိုပြီးတော့သူ့အိမ်မှာရွှေမိုးငွေမိုးတွေရောရည်ကြီးကနေရွှေသီးတယ်ဆိုတာဒါမျိုးတွေဖြစ်တယ်ပေါ့လေဘုရားဒီကြီးကြီးကိုတယ်လိုက်လို့ပြောတာနဲ့အဲ့ဒါကြီးအကုန်ရွှေတုံးတွေဖြစ်ပေါ့အဲ့နောက်ထပ်ကုသိုလ်စမ်းအရာဖြစ်တယ်နော်အဲ့ဒီမှာသူတောင်းဟိုပြည့်စုံကဘုရားလည်းတကယ်ဘုရားသမားဘုရားအထဆာဒီအချိန်မှာလူတ
ကျုပ်ထဲမှာနော်ပကံနေမုတ်တိထဲမပြီးလို့ရှိရင်တဲ့အဲ့ဒီမှာရှိတဲ့မျိုးဆောင်နဲ့တိုးဆောင်နဲ့တောင်းလုံးခေါင်းကနေစိတ်ကွဲမယ်ဒီနဲ့တရားအများကြီးပဲနဲ့တရား ဒီမှာရှိတဲ့ဘုံဘုံရုပ်ကိုယ်တွေရှိတဲ့သုရမနဲ့ဇာတိယမျိုးဆောင်နဲ့တောဆောင်နဲ့တောင်းဆောင်နဲ့စတဲ့နတ်ဒီအများကြီးရှိတယ်အဲ့ဒီနတ်ဒီခေါင်း9စိတ်အကွဲခံပြီးတော့ပြီးမလားဒီကလေးရဲ့အစ်သေးကိုပကံထဲကိုပုတ်ကလေးထည့်ပြီးမလားဆိုင် မုတ်ထည့်ပြီးတော့မှာဘောနတ်ဒီအများကြီးဟာနော်အဲ့ဒါနတ်သုတ်တာလေးနတ်ဒီထည့်ပြီးလိုက်တယ်ထည့်ပြီးလိုက်တော့ဟိုကလေးကဒီမှာမင်းအမေကမရှိမုံထည့်ပြီး မရှိလို့တော့မရှိမှုထောက်တော့အကျိုးပေါင်း9000ဆာအဲ့ဒီအဲ့ဒီမုံကလေဖွင့်လိုက်တာအကျိုးပေါင်း9000ဆာတယ်မှာလို့ပါလာပါအဲ့ဒီအကျိုးတွေအကုန်လုံးထောင်းပုံနဲ့အကျိုးတွေရောက်ပြီးတော့ဒါဗိုက်တွေစာပြီးတော့တမျိုးလုံးမှရှိတဲ့သူတွေဗိုက်တွေစာပြီးတော့အဲ့ဒီကလေးတွေလည်းစာတာမကုန်ဘူးနဲ့အခြားအခြားသောသူတွေကျွေးနေကျွေးတော့ဒီအုတ်ထဲမှာဒီပကံထဲမှာထပ်ထပ်ပြီးတော့မုတ်တရာပြည့်သွားတယ်အဲ့
ตาวเจ้าๆดาမျိုးကောင်းတဲ့မုံတစ်ခါမှမကြည့်ဘူးတဲ့သူများအတွက်ပြီးမယ်ဆိုတော့ဒါမျိုးကောင်းတဲ့မုံလို့ဟဲ့ဒါအဲ့မုတ်ကဘာမှလဲဆိုတော့သူပြတော့မှသူ့အမေလည်းမရှိမုံဘာမုံလဲဆိုတော့မရှိမုံသူ့အမေတော့မင်းတော့ကြောက်ဘူးဩငါသားကြီးဘုကံတိတ်ကြီးမလားဒီမျက်လုံးတစ်လုံးနဲ့ရှိတယ်ဆိုတော့ဒီမျက်လုံးတစ်လုံးကိုစောင့်ရှောက်တယ်လို့တဲ့ဒီသားလေးကြောက်တယ်ရှိတာအမေကမချစ်ဖဲပဲနေ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
أنا بارزوا لتوزيع ناوتري في بيرو تبيرة ناوباي نبي نانا سامي سامي بيرو دوم يا زوجي أشياء لا تما. وزنو في أشياء في تودورنا مي تودورنا يما يغوريشي تودورنا دو تكودنا دو تودورنا دو أمي دا دو بالي دا أمي دا نبالي دا مين كلينيا جناري يا جاني تودورنا تكودنا تكودنا تو ตุกโกตนะตางวยเมญีเยตาဖြစ်တယ်อนุรุฑาตุพยัสสิยตุกโกตนะเยตาตุกโกตนะเนี่ยสุสตุกโกตนะเนี่ยอีโกยินอนุรุฑาตุกโกตนะเยตาอะตุตาลาဖြစ်တယ်ตุพยัสสิยเนี่ยอนุสัยเป็นรูปตรงเลยอีโกวินเวบ่อเปียอีโกยินนี่โหตรุอีโกวินเวตออะตางวยเมญีเยนั้นอีมาปริตานิยีเด้ နောက်မွေးဖွားတယ်ဘုရင်မွေးဖွားတော့အနုရုဒ္ဓလို့သူအမည်ပေးတယ်။ဘာတွေ့တော့ဖြစ်တဲ့ဘုရားရှင်ရဲ့ဘာတွေ့တော့ဖြစ်တဲ့သုဂောရဏမင်းသုဂောရဏတာဂံမင်းသားကြီးကမွေးတဲ့အနုရုဒ္ဓဆိုတော့ဤကိုယ်တွေတုံးတဲ့လူလည်းယဉ်သိကြတာပေါ့။သူမြတ်စွာဘုရားရှင်ကတော့ပြမဘုဆုံးအချိန်ကပ်ပလို့နေပြီးတော့ကြွတယ်။ဘုရားဖြစ်ပြီးတဲ့နောက်ပိုင်းကပ်ပလို့နေပြီးတော့သူမြတ်စွာဘုရားကြွ။ကြွပြီး
Ananda Menaye, Pagu Menaye, Kimila Menaye, Jiwa Tata Menaye, Kupali Sata Deye, Sanga Susuwa Poneyam. Do you ship you? Do you ship you? Do you know the Menaye? Not the Kuwa, Ananda Menaye, Yo Anana, Yo Anana, Pagu Menaye, Kimila Menaye, Jiwa Tata, do you ready? Do you ship you? Now, Upali Sata Deye. ตัวนี้เสร็จแล้วจ้ะตอนเมษาเนี่ยเสร็จทําไมยังอยู่พี่တော့ตาเวเมนา 6 ปริยญาณน่ะဖြစ်တယ်เนาะปริยญาณน่ะဖြစ်တယ်နောက်อนุรุฑะมติจารย์တော့ဒီဘဆက်ကိုအဘိညာဖြစ်စီတယ်ဒီဘဆက်ကိုအဘိညာရအနုရုဒ္ဓနောက်ရှင်ဒေဝနကလောကီတမပတ်ရှင်မာရတယ်ဒီဝရကြီးကလောကီဆိုင်ရသူဒီဝရကြီးလောကီဆိုင်ရတယ်မြေရှုဘုံပြန်နေတယ်ပြီးဆိုသွားခြင်းနေတယ်ရံကုန်သွားခြင်းနေပြီးဆိုရောက်ပါငါတိသွားခြင်းနေပြီးဆိုရောက်ပါရှင်တော်ကုန်တက်မယ်ဒီမှာရံကုန်မှာပူတယ်မိုးကောက်လောက်သွားမယ
ဇာတတဇီချင်းကတ်တော့ဇာတတကဲဟိုနန်းတော်ရဲ့အခန်းနဲ့ဇန်နဲ့ဝင်သွားတာလောကီဇန်နဲ့ဝင်သွားတာနောက်ပြန်ပြောရှင်တို့တွေ့ကြရတယ်မကောင်းကြံကြံတွေ့ကြရတယ်ရှောက်လို့တော့အဲ့ဇန်နဲ့အကုန်ရှော့တာတွေ့တွေ့တွေ့တယ်သူမသွားနိုင်တော့စိတ်ကောင်းမှုမွေးတော့စိတ်ကောင်းမရှိတော့ဒီဇန်ကိုဆက်ပြီးတော့ဟိုတမပတ်တွေဝင်စားပြီးတော့ဝိပဿနာဆက်ရှင်ရမ်းတာဖြစ်ဖို့ပဲရှိတော့နော်သူအတော့မချတတ
يرو أنا نا نوين دورا بنشل بعو مجنين قيملا مشي أنا نوين أراد بوساي شيسودان قاموري تدي تدي سوجي بني يبجي فري نا سوجي بني يبجي ورا دولا لولز لولز رو ناسون تيجا بيا هوميو بيا لوك جام بيا ليكني ما بيميو دواني بيميو بي بيميو غادي ما دوا سبحان الله بياشيو ناسون تو أثيكتلا أيونه شكو غرو دوارو ناسون ناو كان جاي أثيكتلا سر بيسكا بودا بيا နော်ဒီမှာဦးဇင်းခဏခဏပြောတယ်ဒီလိုကြီးကတီကနီးမှာစိတ်ကောင်းနှလုံးကောင်းဝင်ပြီးဘုရားရှင်ကတောင်းပန်တယ်တောင်းပန်တဲ့အခါမှာတို့ကြီးရင်နှစ်ဘေးပါခဏအစင်းနဲ့မြေမြိုတဲ့ပေါ့လေမြေမြိုတော့ဘုရားရှင်နောက်ဆုံးကတော့တဲ့အနေနဲ့လက်ဦးချီပြီးကတော့ကျင်လာလက်တည်းမလုံနိုင်တော့ချောပြီးလည်းမလုံနိုင်တော့မြေမြိုတော့တို့မှာအယူနေပဲကျွန်တော်ဒါဖြစ်ခဲ့တဲ့အတွေ့အကြုံဒီအယူနေနဲ့ဆိုပြန်ရှင
ကျန်တဲ့လားဆိုတဲ့ပိစိကဗုဒ္ဓဖြစ်မယ်။ဘုရားရှင်ကြားပြီးတယ်နော်။ပိစိကဗုဒ္ဓဖြစ်ပါနော်။ဘာပိစိကဗုဒ္ဓလဲဆိုရင်အဋ္ဌိတရာပိစိကဗုဒ္ဓ။ဘာပိစိကဗုဒ္ဓလဲ။တိဝရကြီးကအခုတော်တော်စင်ဝီစီငရဲ့ရောက်နေတယ်။ကျန်တဲ့လားလို့ရှိရင်အဋ္ဌိတရာဆိုတဲ့ပိစိကဗုဒ္ဓဖြစ်ပြီးတော့နိဗ္ဗာန်ကျော်။ဒီဘုရားမတိကြောင်းလားတိကြလား။ တို့တွေအခုလူဘဝရနေတယ်သူတို့ကောင်းတရားတွေထုံးကနေတယ်သူတို့ကောင်းတရားတွေနာနေတယ်သူတို့ကောင်းတရားတွေကျင့်နေတယ်ပြည်ပြီးရင်ဒီအာယုန်လေးနဲ့တည်ရင်တော့ကောင်းတဲ့ဘဝတွေရောက်မယ်ပေါ့အဲ့ဒီကနေပြီးတော့သာသနာဘလူတွေကျင့်လေအောင်မလဲဘာတွေဖြစ်အောင်မလဲမသိနိုင်ဒိဋ္ဌိနဲ့ဝိသေကိစ္စကဘာလို့သောတာပန်တော့ဖြစ်တယ်ဆိုရင်တော့ကောင်းတဲ့ဘဝတွေပဲရောက်ပြီးတော့နောက်သောတာပန်သက္ကရကအနာဂတ်ယန္တ
ဒီလိုကောင်းနေမယ်ဘုရားရှင်ကိုနောက်ဆုံးအဋ္ဌိတရအယူလေးနဲ့နောက်ဆုံးကြောက်ခဲ့တာဖြစ်ခဲ့တဲ့အတွက်နော်သူကအယပြန်တက်လာလို့ရှိရင်အဋ္ဌိတရဆိုတဲ့ပစ္စည်းကဘုရားပြီတော့နေမယ်ဒီတော့ဒီဘုရားမတိကြဘူးမတိကြလားဘုရားရှင်ကြာပြီးပြီးခဲ့တယ်နော်ဒီဘုရားကတိကြတယ်သူတွေတိကြရဲ့လားဒီဘုရားကဝိရိယောက်နေပြီမပြန်တက်လာရင်ရှင်ကောင်းတယ်နော်သူတွေဒီဘုရားရပြီပြီမယ် နောက်တော့ဒီဝရနောက်တော့မှအချိန်ကြီးမကောင်းတဲ့သူမဖြစ်စေတဲ့ဟိတဲ့နဲ့ပြောကြတယ်ဒီလိုလေးပြောခြင်းနဲ့နော်အဲ့ဒါသောသောပုဂ္ဂိုလ်ရင်းဒီဒီပြောပြီးပေါ့လေအနုရုဒ္ဓမထေရ်ကျောင်းဆက်ပြောအောင်အနုရုဒ္ဓရဟန်းယူပြီးတဲ့နောက်ပိုင်းပထမဝါမှာတမပတ်၈ပိုင်းရတယ်ပထမဝါမှာတမပတ်၈ပိုင်းရတယ်ဘာတွေရတယ်လဲတမပတ်၈ပိုင်းရပြီးတော့လောကရဆက်ကြောင်လာတိုက်အပေါင်းလောကရဆက်ကြောင်လာအပေါ
ဒီပါစကုအပင်ရင်တဲ့သူကြည့်နိုင်တယ်စကြောင်လာတိုက်တဲ့ပေါင်းကိုသူကြည့်နိုင်တယ်တမဘတ်တယ်အပင်ရင်တဲ့သူကြည့်နိုင်သူတကုံးမကြည့်ဘူးလားကြည့်လားအဲ့လိုကြည့်နေတဲ့ဒါပေမဲ့တူကအဲ့လိုကြည့်နေနိုင်ပေမဲ့တူကတရားလို့မြန်မြန်မရသေးဘူးတဲ့ယဟန်နာမဖြစ်သေးဘူးယဟန်နာဖြစ်လားယဟန်နာမဖြစ်တော့ရှင်သာရိပုတ္တရာကိုတော့မြန်ကြည့်စီသွားပြီးတော့ဗန္ဒေသာလေးဗုဒ္ဓရှင်မြန်သာလေးဗုဒ
ဒီပါဇက်ကိုအဘိညာဉ်နဲ့ကြီးနိုင်စွာရှိပါတယ်ဖုရား။ဒါပေမဲ့တပည့်တော်အဘိညာဉ်နဲ့ကြီးနိုင်မယ်တပည့်တော်ယန္တနာမဖြစ်သေးဘူးဖုရား။ဒီလိုသွားလျှောက်သေးတယ်။ဘယ်နေသွားနေပေါ့လားရှင်။ဘာနေပေါ့လားဘုရားတပည့်တော်လူတို့ဒါဒီအထုသတ်ပြည့်စင်ကြံသောလူတို့ဤမျက်စိအမြင်ကိုလွန်တဲ့နတ်မျက်စိနဲ့တူးတဲ့မျက်စိဒီပါဇက်ကိုအဘိညာဉ်ဖြင့်တသောသောလောကဓာတ်ကိုကြီးနိုင်ပါတယ်ဖု
ပါတယ်ဗျာမင်းလျော်ခြင်းမရှိဘူးရဲ့တတိယခြင်းပါတယ်ဗျာဘုရားတပည့်တော်ရဲ့ခန္ဓာကိုယ်ကပူပန်ခြင်းနဲ့မရှိခြင်းရပါတယ်ဗျာဘုရားတပည့်တော်ရဲ့စိတ်ဒီတကူတဲ့တော့အာယုရှိသည့်ဖြစ်ကောင်းစွာတည်ခြင်းနေပါတယ်ဗျာဒီလိုဖြစ်ပါနေနဲ့ဘုရားတပည့်တော်ရဲ့စိတ်ဒီတဏှာဒိဋ္ဌိတို့ဖြင့်မဆွဲလန်းမှုရင်အာတောတရားတို့မှမလိုခြင်းတွေပါဗျာဘုရားတပည့်တော်ရဟန္တာမဖြစ်သေးပါဗျာ
ရှင်ဘုရားကိုအမိရှိတဲ့စကားနဲ့မှာတပည့်တော်ဟာလူတို့ရဲ့လွန်တဲ့လူတို့ရဲ့မျက်စိအမြင်ကိုလွန်တဲ့နတ်မျက်စိနဲ့တူတဲ့ဒိဗ္ဗစကုအပင်ရင်းနဲ့တသောသောလောကဓာတ်ကိုမြင်နိုင်ပါလေဘုရားရှင်ဘုရားပြောတယ်တဲ့။ငါဒီအထုသမင်းစင်ကြယ်သောလူတို့ရဲ့မျက်စိအမြင်ကိုလွန်တဲ့နတ်မျက်စိနဲ့တူတဲ့မျက်စိဒိဗ္ဗစကုအပင်ရင်းဖြင့် တထောင်သောလောကဓာတ်တထောင်သောလောကဓာတ်ကိုမြင်နိုင်တယ်လို့ရှင်ပြန်ဤသို့ဖြစ်နေတာအရှင်ဘုရားရဲ့တန်တန်မှာမာနဖြစ်နေတာတဲ့သူတန်တန်မှာဘာမှဖြစ်နေတာလည်းနဲ့တရားလျှောက်တာနော်သတိထားကြည့်ဒုတိယတခါတခါတရားရှုနေတယ်ဘာတွေကြည့်နိုင်တယ်ဘာတွေမြင်နိုင်တယ်ဒါမျိုးကြည့်နိုင်တယ်မြင်နိုင်လို့ယောဂီတွေမရှိဘူးလားရှိလားဟာငါ၅ယူပဲကြီးတော့ထိုင်နေတယ်ငါ၃ယူထိုင်နေတယ်ငါ၂ယူထိုင်နေတယ်ငါ ငါနိုင်ထိုင်နေတယ်ငါချောင်းနိုင်ထိုင်နေတယ်ငါဘလို့ဖြစ်တယ်ဆိုပြီးတော့သူ့အပုရုဇဉ်တန်တန်မှာဒီစိတ်ကြီးသူ့တို့ကဘာဖြစ်တတ်တယ်နော်မဖြစ်တတ်ဘူးလားဖြစ်တတ်လားအဲ့လိုဖြစ်နေတာမာနဖြစ်နေတာတဲ့အဲ့ဒါဘာဖြစ်နေတာလဲမာနပါဘုရားအခုကကိုရအနေဝမ်းမြောက်ဝမ်းသာဖြစ်အစဉ်ပြေတယ်လေဩငါအရင်ကတော့နိုင်ဝတ်မထိုင်နေဘူးနိုင်ဝတ်ထိုင်နေတယ်ကြီးဝမ်းမြောက်ပဲကောင်
อดนายทนายไทยในเนี่ยสาธิตาจะเป็นอาชีพยันเลี้ยงชาวนายเนี่ยเดี๋ยวนี้ดิฉันมันนั่นเองคุยกับเขาเนี่ยก็เกิดเรื่องกูจีบีแล้ววันนี้วันนั้นพี่ดูสิอะไรสิกะน้องเขาเนี่ยเนาะแต่ก็เลยก็ดูว่าไอ้สิ่งโมโหดีไอ้สิ่งโมโหดีเนี่ยบาปพี่เลยสิอาตนายไทยเนี่ยไปดูว่าตนายมาไทยในกูสิไอ้สิกะโตโตกับพี่อาตนายไทยเนี่ยไปดูว่าตนายมาไทยในกูสิไอ้สิกะโตโตกับพี่อาตัวตัวไหนไทยในเนี่ยอาปูเล่ไทยในเนี่ยอีเล่ไทยในเนี่ย วิรณาจันเลยไทยในเนี่ยลู่เลยไทยในเนี่ยไปดูว่าเราไม่ไทยในมือสุดยอดอันนี้สิ่งก็ดูดูกับพี่ดูอันนี้สิ่งที่ดูดูกูก็มันทัดดาวน์ละทัดดาวน์มันยานเนี่ยกูก็มันยานเนี่ยยานเนี่ยตัวเรามันกูก็ยานเนี่ยตัวอะไรไม่ไปนะอุจิยะเด็กมาเดียวเด็กมาอีเดียวมาตัวเองเนี่ยอุจิโนะขณะนั้นตัวสั้นนี่นะอะไรตัวที่คนยามาไทยเนี่ย โอ้ดอกข่ายยังกินลงยี่ป่วยเดียวโอ้ไปทำวิมานอะไรตัวเดียวเลยเดียวยี่ทำวิญญาณอะไรเป็นตัวโบไทยนี่ก็เลยตัวโบไทยนี่เลยตัวยี่ทำวิญญาณอะไรอะไรที่อะไรก็ชอบปีเด็กกันจ้ะล่ะอุจิโนะลาชอบเลยจ้ะลาชอบเลยจ้ะอุจิเนี่ยอุจิเด็กมาเรียนหัวหน้ามาง่ายเลยนะที่พี่เราช่วยเด็กแต่ก็มาเอ้ยไอ้มาบาลูนี่แหละเลยที่พี่เราเลยที่อาไทยนี่นะ ที่อาไทยนี่เนี่ยเสียดูว่าหัวหน้าก็ดูตัวง่ายเลยเป็นลูกมีนาเลย
ไอ้ตัวตัวบ้ามันอยู่แต่ดูเล่นอยู่มีนะบ่ดูเล่นไม่จริงเป็นยังไงไอ้ตัวตัวเนี่ยเลยโอ้ตัวเราคุณยี่ยอมมาคุณยี่สารียอมมาตัวเราเอกสารของดิฉันสุยอยู่คุณยี่ของดิฉันเราแต่ละสิ่งมาแล้วนี่วันนี้คืนนี้ปีนี้อาเดเรดูดีปีนี้คลีดีบ่ดีปีนี้สังเสาร์เดย์จำมาอีสังเสาร์เดย์ ดาราก็เดียพงษ์เชียนที่ยังเวทต่อหอบีตอนนี้เดี๋ยวเราเรียนชาวมอญยามีดอกที่ยังหอบีอะไรอย่างเงี้ยถ้ามาผู้สารีตัวดูดีสุดแล้วได้มันดูได้ยาวอย่างงอแต่การเรามาเรียนไว้ดูยาวอะไรอย่างเงี้ยอะไรนี่ตลอดก็เดียพงษ์เชียนมามาดีวิโดดูดันบีเกล้าบ่ดูดันบีเกล้าวิโดดูดูมาปีนี้กี่สัปดาห์สัปดาห์ดูดูไปได้กี่สัปดาห์สองยี่ห้าสองเดือนเนี่ยนี่สิ่งที่ยังต้องหอบีที่นี่เดียต้องหอบีว่าบ้าน พ่อยุ้งซะนะที่อะไรพ่อยุ้งซะนะที่อะไรป่านะป่านอะไรเนี่ยอะไรแล้วมาจะนึกอยู่นานยาวตัวอ่ะลูลาพ่อยุ้งยังลำดีบ่าวเสนอตอนนี้เนี่ยป้าจุ้ยเลยเสนอเปลี่ยนเส้นทางจีบเลยฮาร์เลยตัวอุ้งเส้นอุ้งเส้นเนี่ยผมมาพ่อยุ้งยังเทเลยอะไรพ่อยุ้งยังสวยเป็นจูบมาคนนั้นที่เดียพ่อยุ้งสวยโอ้โหด่ากันนะ อุตส่าห์ที่จะให้ลูกเราโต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 โ
ကောင်းတယ်လို့ကိုယ်အဲ့လိုပြောတယ်။ဦးစင်းရဲ့တပည့်တော်ကုလာတာဘုန်းကြီးပြန်နေလာတာတဲ့။ဟုတ်လားလို့ဆိုတော့အရှင်မဦးသနာတရားနာလေးစီးလို့နာစီးလို့ပြုတ်စီလေးရှူပြုတ်စီလေးရှူပြီးတော့လက်ကင်မာလေးနာလေးတရားလို့ဥကောင်းကြီးတဲ့ဘတ်တော်ကသွေးတူလို့သွေးတူလို့ကောင်းတယ်ဒီလိုကြီးလို့ အဲ့ဒီမှာတော့ဗာပြောလဲဆိုတော့ဘုန်းကြီးညာလာတာလေပြန်တော်မူတဲ့ဘုန်းကြီးကိုယ်နဲ့မသိတဲ့ဘုန်းကြီးဆိုဘုန်းလိုမကောင်းဘူးတဲ့ဦးစင်းတို့လိုသိတဲ့ဘုန်းကြီးကဘိုးတို့တအားကောင်းတာဟုတ်ပါဘူးဦးစင်းတို့တရားနာစီနေမကောင်းလို့သိလေးသာဦးကောင်းကြီးကဘယ်လိုလဲသွေးတွေတိုးအဲ့ဒီကဦးစင်းတို့တော်တော်အဲ့ဒီအရှင်ကြီးရှိတာလားဆိုတော့ဒါတော့ရတဲ့ဘုန်းကြီးညာတွေ့တယ်ဆိုတော့သူကအဲ့ဒီစ
你表演干什么？哎，这关系不一样。古时候都有不简单的，都讲究。那对吧？比如你阿妈这样的，哦，蛮听得懂对吧？面嘞，这猪肉矮一点的，比如面来一点，不难的。这个蛮呀，猪肉矮一点，不如面啊嘞，那是都爱做饭嘛，比如。我不得的，比如你阿姑表那的，表演的，啊，不听哪里难起来的，猪肉矮一点，难起来的，哎，干嘛你矮？大家都知道，今年我们这边呢，不老太难呀，不老太难，所以说，今年都知道，调那调，等个今年的时候，老些啥子都调到那个地方，他不了，都这样修来搞嘛。过不老太难呢，也是，哎，你过过我没玩到皮，等那一天呢，过过我没玩到皮，等那一天马里亚的我没玩到皮，啊，他看那个叫了，加一等那一等那一太难，比了太难了，太难了的。तुम्हारी भी यहाँ से मुझे उले, कोटुएं जीतुए चने से मुझे उले, ना तुम्हारी भी यहाँ ना कोकाउनो, विवादना ले से शु, सुशु नहीं है, को भी रो, तमोशीरा बोल, कोकाउने ना, ऐसे रो, शेर यहाँ नूरों रहा है, आधी ठुटे भी सेंचे रे, लुरोई म्यासी अम्यंगो, लोने नम्य सेंचे चुले म्यासी दिवस को बेइ这汤汤老个大夫面还呢，几多钱呢啦？现在怎么嘛？马那便宜啦？哎，我说你们白来的呀？我叫了侬，现在不啦？那什么的？阿五道那里不啦？阿贤那里不？哎，阿五道那罗达，阿贤那罗达，阿弟们都没说龙那个阿土一，没了也没羡慕也得地地钱。
ကိုယ်ဒီပြင်းပြင်းနဲ့မရှိရင်အေးအေးစိတ်ကြီးတကူတည်းတော့အာယုရှိပြီဖြစ်၍ကောင်းစွာတည်ကြည်ဟုအရှင်မြတ်ရတနာမှာဖြစ်တယ်ဒီလိုအရှင်မြတ်ကြံနေတာအရှင်မြတ်ရတနာမှာစိတ်ကြံဝင်ခြင်းဥဒ္ဒေစတွေဖြစ်နေတာတဲ့ဥဒ္ဒေစဖြစ်နေတာဗာဖြစ်နေတာစောစောကနံပါတ်1မာနဖြစ်တယ်စောစောကနံပါတ်2ဥဒ္ဒေစဖြစ်တယ်နံပါတ်3ကမာနနံပါတ်4ကဘာလဲနံပါတ်3ကဥဒ္ဒေစပြန့်ဝင်နေတာ နောက်အာဟုသောနရုဒ္ဓငါရှင်နရုဒ္ဓအဲ့လိုဖြစ်ပါနေတဲ့ငါဤစိတ်ဒီတဏှာဒိဋ္ဌိတို့ဖြင့်မဆွဲလန်းမှုရဲ့အာတော်တရားတို့မှမလွတ်ကင်းသည်ဤတို့အကြံဖြစ်ခြင်းဖြင့်အရှင်ဘုရားယတနာမှာတွေ့တော်မူတန်တရာကုတ်ကုဆာတွေဖြစ်နေတာဒီလိုတွေ့နေတာအရှင်ဘုရားယတနာမှာတန်တရာကုတ်ကုဆာဖြစ်တာဘာဖြစ်တာလဲနံပါတ်1မာနဖြစ်တယ်နံပါတ်2 စိတ်ကြံလွင်ခြင်းဥဒ္ဒေစာဖြစ်တယ်နံပါတ်3တွေ့တော်မူတန်တရာကုတ်ကုဆာတွေဖြစ်တယ်အချက်ပဲနဲ့ချက်တယ်လေအရှင်ဘုရားနှုတ်တော်ကဒီလိုတိတ်တုံးမြတ်စီဘုရားတဲ့တောင်းပန်စကားပြောကြလိုပါတယ်ဘုရားအရှင်ဘုရားဟာမိမိတဏ္ဍာမှာဖြစ်နေတဲ့ဒီမာနတွေဥဒ္ဒေစာတွေကုတ်ကုဆာတရားသုံးမျိုးကိုပယ်ဆုံးပြီးတော့ဒီတရားသုံးပါးကိုနှလုံးမသွင်းဘဲနဲ့အမြိတ်နိဗ္ဗာန်ထက်ကိုမိမိစိတ်က
ဒီနေ့ကိုယ်ကိုယ်စားလက်ဖြစ်နေတယ်နိဗ္ဗာန်ကိုအာယုံပြုဆက်ရှိမှုတယ်ရှင်သာဘုရားကမ္မထံပေးတာနော်အဲ့လိုရှင်သာဘုရားကမ္မထံပေးတော့အဲ့ဒီမှာကမ္မထံပေးပြီးတဲ့နောက်ပိုင်းအခုဖြစ်တဲ့ဥစဉ်ကုဏယုတ်ခဲ့တဲ့ပါဠိမြာကုမာယောအဲ့ဒီအချိန်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအိကံသမယံဘဂေတဝိရတိသုဒ္ဓမာရာဂိရိပိသလကဝန္တိမိဂရာယံမြတ်စွာဘုရားရှင်ကိုရောမြတ်ဘက်
ဒီနေ့ကျွန်တော်တို့ကမ္မထာန်ကိုအရှင်းသာရိပုတ္တရာယထာယိအိမ်မှာတရင်တော့တရင်တော့နေတဲ့ကံရှင်သာရိပုတ္တရာရှင်တို့တို့ဓမ္မထေမြတ်ကြီးကအထာကောအနုရုဒ္ဓသောကတ္တပရိသန္တိနတ္တအေဝံစေတ္တသောပရိဝိတ္တကောဥဒ္ဓပါတိအရှင်တို့ရဲ့သန္တမှာဒီလိုတွေ့တယ်ဘယ်လိုတွေ့လဲဆိုရင်ကမ္မထာန်ကိုအရှင်းသာရိအရှင်း အနုရုဒ္ဓမထေရကအရှင်သာရိပုတ္တရာယထာမှာကမ္မထာန်ကိုတည်ယူရတဲ့နောက်ဘုရားရှင်ကိုတောင်းပန်ပန်ကြပြီးတော့ဗန္ဒီဘုရားဘုရားရှင်တို့ဘုရားမြတ်စွာဘုရားဖျားတပြီးတော့စီတီတိုင်းမှာသွားပြီးတော့သတင်းတော်နေလို့ပါလေဖျားအရှင်ဝါတော်ရန်ဆိုတာရှိပါတယ်ဖျားအဲ့မှာနေပြီးတော့တရားပြီးတော့တရားဘာဝနာများအထုတ်ပြစေဖျားဘုရားရှင်ကလွှတ်လျှောက်ဖျားရှင်ကခွင့်ပြုခွင့်ပြုတဲ့အခါမှာအရှင်အနုရုဒ္ဓမထေရတော်
ဒီနေ့နဲ့ဈေးပြန်ကြွားလိုက်တရားထိုင်တဲ့အဲ့လိုရှုမှတ်တယ်ပလောက်ရှုမှတ်တယ်တဲ့လေစံငါးရဲ့အဲ့လိုရှုမှတ်တော့မထင်ရတဲ့တဏ္ဍာမှာကမ္မထာအလုပ်အားထုတ်ဖို့ဟာတန်ချက်ပြင်းထန်စွာနှိမ့်ဆက်အပ်တယ်တဲ့ပြင်းမှန်းလာပေါ့နော်ပြင်းမှန်းတွင်နေတာခန္ဓာကိုယ်မှာလည်းယဟနာမဖြစ်သေးဘူးနော်အဲ့ဒါနဲ့ဝေယုံတစ်ခုအောက်မှာခိတ္တအပန်းဖြေထိုင်နေတဲ့ထိုင်နေပြီးတော့အရှင
ဒီနေ့ငယ်ုံပြားကြီးကသွားကြည့်တော့စီးရီယာအလုံးဒီပါပြီးပြီပေါ့စီးရီယာအလုံးဒီပါပြီးပြီဆိုတော့ဟိုအောက်ထပ်ကအောက်ကစီးတကုတ်ကြံနေလားအောက်ပိုင်းဒီပါလေးတချို့စီးရီကြံနေတာပေါ့နောက်မုံတိုင်းတိုင်းဒီပါလေးလည်းကြံကြံထားတာဆိုတော့အမိုးဒီပါလေးကဖြတ်ပြင်မှာမဖြတ်လို့ရှင်ဒီဒီပါလေးတိုက်လို့ရှင်ထိုင်ပြီးလို့ရှင်နှကားဒီပါလေးထိခိုက်မှာဆိုလို့နော်အဲ့ဒါအဲ့လိုလောက်တော့ကြည့်ပြီးတော့
ကြည့်ရောဝမ်းမြောက်ဝမ်းသာဖြစ်အဲ့ဒါကြည့်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့အော်လို့တကယ်ဘုရားကြီးရတယ်ယုံလမ်းကြီးနေဆိုရင်ဒါရှင်စေချမဲ့အဲ့အိမ်မှာတချို့တပနာတွေဘာတွေအောက်မှာဘုရားရဲ့အောက်မှာလိုင်ကောင်းလို့လုပ်တယ်လိုင်ကောင်းလို့မလုပ်ရင်လည်းတရားသမယဝင်ပြီးတော့ယူခံသွားမှာစလို့လိုင်ကောင်းတွေလုပ်ပြီးတော့မှဟိုကြောက်တယ်တန်နေနဲ့ကာပြီးတော့မဆလာတွေကာပြီးတော့ထပ်
အဲ့ဒါကြည့်ပြီးတော့အော်လို့နေုံလာပြနေတောက်ပိုင်းဆိုလို့ရှိရင်တကယ်ဘုရားကြီးပြီးသွားရင်ဒီမှာရှိတဲ့ချုပ်သားတွေသမီးတွေတပည့်တွေသူတို့တွေသာသနာပေါင်ဝင်နေတဲ့ခွေးဆွေအားစားထွက်မယ်လို့မှတ်ထားတာဟုတ်။ဒီမှာရှိတဲ့တချို့ဆရာလေးတွေတချို့ကလေးဘဝညဉ့်ငယ်ဘဝကျောင်းတက်ဖို့ကိစ္စတွေရှိတယ်စသည်အဲ့လိုဦးဇင်းရောညဉ့်ငယ်တွေကြိုးပြီးလာကြိုးလျှောက်တာ။အဲ့လိုလျှောက်တာတော့အော်လို့သူ
ธรรมะตะสะธรรมะตะสะปรหิตติธรรมะตะสะปรหิตติอัจฉิเนยโหอุญญาณจิตภัณฑ์เส้นไปอ่ะมั้ยจิตภัณฑ์ไม่ไปเส้นไปดูไม่ช่องมั้ยเนาะอะแล้วสรุปว่ามามะซ้านနိုင်တော့တယောက်แท้ပဲဆိုပြီးတော့တိုးတယ်มาตั้วပြီးတော့တက်ပြန်အောင်มาနှလုံးပင်နေတဲ့အရိယပုဂ္ဂိုလ်ကြီးเนี่ยพุทธัตตะโลกะตัมมิสิทธิ์ตัญญะตานะกัมปติอัตโตกัน ဝိရဇံခင်မန်အိတံမင်္ဂလာမောတ္တမလောကရဲ့စပါးနဲ့တွေ့ကြုံလို့ရှိရင်အရိယပုဂ္ဂိုလ်ကြီးတွေကဒီလိုနှလုံးသွင်းတာပဲဆိုပြီးတော့အဲ့ဒါဥစဉ်အဲ့ဘုရားကြီးကြီးတော့ဝမ်းသာတယ်လို့ဝမ်းတယ်ဆိုတော့အဲ့ဒါနဲ့ဩငါတပည့်ကြီးအကုန်လုံးသွားကြရင်ငါပြောသေးပဲရှိတော့မှာအဲ့ဒါလေးဥစဉ်ဘုရားသာလောကတံမိစိတ်တန်ရသနာကံပတိဒီအမဟာပုရိသဝိတကတို့တရားဟောမဲ့ဟာကိုကြည့်ရတယ်ကြည့်ပြီး
ပါတယ်ဟိုအရင်တော့စိတ်သာဆိုရင်အဲ့တော့ဦးဇင်းရဲ့တူလေးပြောတယ်လို့ပေါ့သူ့ကိုစာသင်တိုင်းပို့တော့ဒီမှာဘုကုန်းကြီးနေရလဲအော်နေဒီမှာဦးဇင်းတို့ရဲ့တူနေတာကိုသူကကလေးဆိုတော့စာသင်တိုင်းပို့တော့ဘုကုန်းကြီးနေနေအော်နေပြည့်တရားလေးအော်နေဆိုတော့သူ့စိတ်ထဲဝမ်းနေတယ်အော်နေရလဲအော်နေရလဲစိတ်ထဲမှာဘလို့ချင်နေမှမသိဘူးသူကဖြစ်နေချင်းနေတော့မပြီးဘူးမပြီးတော့ဘလို့ချင်နေမှမသိဘူးတဲ့ကိုယ်လည်းအဲ့လိုဖြစ်ချင်းအရင်တော့စိတ်ဆိုအဲ့လိုဖြစ်ချင်းအခုတရားတွေနာရင်းနဲ့တရားတွေရှုမှရင်းနဲ့အဲ့ဒီလောကကိုတော်တော်လေးခံနိုင်တာဒါတရားဓမ္မရဲ့ပေါ်ပဲဒါတွေးကြုံဆုံးကွဲရဒါသဘာဝပဲခုနကမဥစဉ်စာလေးရေးတာလောကသဘာဝကတွေးကြုံဆုံးကွဲဖြစ်မြတ်တယ်မလားတွေးမယ်ပြီးတော့ကြုံမယ်ဆုံးကြမယ်ဒါဖြစ်မြတ်တယ်မလားခန္ဓာရှိဖို့တော့လိုတယ်။ဥစ္စေတို့လည်းခန္ဓာရှိအောင်ဝင်ရမှာ။နာဥစ္စေတို့ကတော့မှနေတယ်။အခုဒီမှာခဏစုံနေပြန်စံပြီးပြန်သွားကြမယ်။ပြီးတော့ပြန်စံဆိုပြန်လာမယ်။ဒီဘက်ဘုရားဖို့လာမယ်ပြန်စံလာမယ်ဥစ္စေစီလာမယ်တွေးလိုက်စုံလိုက်တွေးလိုက်စုံလိုက်နော်။ကိုမိသားစုတွေနဲ့ဒီတိုင်းအလုံးလုံးတဲ့အခါခွဲခွာသွားတာရှိတယ်။ပညာရေးကိစ္စနဲ့ခွဲခွာသွားတာရှိမယ်။နော်။နောက်စီဝါရေးကိစ္စသတိနဲ့ခွဲခွာသွားတာရှိမယ်။ဒီနေ့ကျတော့အာလုံးနဲ့အပြီးခွဲခွာသွားတာမျိုးရှိမယ်။နှစ်ပြန်တွင်းတော့အလုံးခွဲရမှာပဲနော်။ခဏလေးတွေးဆုံမှုအတွက်လည်းခဏလေးရှောင်ပွင့်။အကြာကြီးတွေးဆုံမှုအတွက်လည်းခဏလေးရှောင်ပွင့်။ခဏလေးခွဲခွာမှုအတွက်လည်းခဏလေးရှောင်ပွင့်။အကြာကြီးခွဲခွာမှုအတွက်လည်းခဏလေးရှောင်ပွင့်ကြ။တို့များတော့ညှို့နေပြီးတော့အဲ့ဒါတွေတွေးထားနော်။ဟိုးဦးဇင်းဆရာဘုန်းကြီးတပါးပြောတယ်။ဘယ်လိုပြောလဲဆိုတော့သူကခပြားလေးတစ်ခုကညှို့ပြခြင်းတော့ကွာတဲ့ဥတုံဆိုတာ။ဘလို့ရုပ်ရအကစီရတာမင်းကဗျာတိရုပ်ပြနေတယ်သူကနေသိမကောင်းချွပြတယ်ငါတယောက်သေးกว่าတယ်အဲ့ဒါငါမင်းကိုဗျာတိရုပ်ပြနေတယ်မင်းကအကဗျာတိကိုနားလည်မယ်ထင်လို့အရှင်မင်းကိုရုပ်ပြဗျာလို့ဆိုသူကဘာလို့ရုပ်ပြလဲဆိုငါရှိခဲ့တယ်အာလုံးလိုက်ရကြတယ်ငါဟူခဲ့ပြီဩအခုတော့ငါတယောက်သေးပါလားဖုန်စိတ်ရွတ်နေတယ်ပြီးပြီဒါလည်းငါရီခဲ့တယ်ငါပရာဟိတတွေလုပ်တယ်စာတွေသင်ပေးတယ်စာတွေချတယ်အများကြီးငါလုပ်ခဲ့တယ်အကုန်လုံးလိုက်ပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ရီကြတယ်သာဓုတွေခေါ်ကြတယ်ဝမ်းမြောက်ဝမ်းသာနဲ့အားပေးအားမြောက်ပြုကြတယ်အကုန်လုံးငါနဲ့လုပ်ကြတယ်အခုငါမလုပ်နိုင်တော့ဘူးတဲ့ငါငိုခဲ့ပြီအဲ့ဒီခါကျတော့ဩငါတယောက်သေးပါလားကိုလည်းအဲ့ဒီဟာကြီးပြန်မရအဲ့လိုဖြစ်နေငါရီခဲ့တယ်အားလုံးလိုက်ရရတယ်ငါငိုခဲ့ပြီဩငါတယောက်သေးပါလားဒါဒီကိုဦးဇင်းတော်ကဘုဒ္ဓတာလောကတမိစိတ္တယတ္တနဂံပတိအာတောကံဝိရဒံခိမံဣတံမင်္ဂလမောတ္တအဲ့ဒါလေးနေနှလုံးသွင်းဦးဇင်းတို့ခဏရှိတယ်ဒီအကုန်လုံးပေါ့ဒီလူတွေလည်းအကုန်လုံးတနေ့နှစ်ပြန်တွင်အားလုံးကခဏခွဲတာအပြီးခွဲတာခွဲရမှာဒုတိယလည်းတောင်းတဲ့တောင်းခွဲရမှာနော်အဲ့ဒီအတွက်ခဏရှိအောင်မွေးကြနော်ကဲဒုတိယဆက်ရအောင်
ဆိုတော့အရှင်တို့ရမတိဘူးအရှင်တို့ရမတိဘူးအရှင်တို့ရမတိရတရားကျင့်တာ15ရက်ရှိပါတယ်ဘယ်နည်းရှိသွားရင်လဲ15ရက်ရှိသွားပြီဝေယုံအောင်မှာပြင်းမှန်းလို့ခဏထိုင်နေတယ်တဲ့ထိုင်နေနေအရှင်တို့တို့ရဲ့တဏ္ဍာမှာယောက်ျားမြတ်တို့ရဲ့အတွေ့မှာပြီးတော့ဝိတက်ကတွေ့ပြီတို့ဘုရုဇင်းနေဆိုဟိုတွေ့ဒီတွေ့ပေါ့စောစောကတော့တွေ့နေတော်တွေ့တောင်းတွေ့နေပြီးမယ်တကယ် အရိယဘုရားကြီးတွေကတို့ကိုယ်ရံတိမဆက်ကိုဘင်းကြီးတွေရပြီနေပြီသူကဘလို့တွေ့လဲဆိုသူတွေ့ပုံစားလဲမှာဘလို့ရေးထားလဲဆိုရင်ဧဝံစင်တံဗြိဝိတကောဥဒ္ဒပါတိအပ္ပအပိစ္စသာယဓမ္မောနာယံဓမ္မောမိစ္ဆသာတတုဒိဋ္ဌသာဓမ္မောနာယံဓမ္မောအတံတုဒိဋ္ဌသာမြန်မာလို့ပြောမှာနံပါတ်1ဒီလောကုတ္တရာတရားကိုပါစတာ အလိုနည်းသောလူချင်းမှုအိစ္ဆာတဏမရှိသောပုဂ္ဂိုလ်ရဲ့တဏမှာသာပြည့်စုံနိုင်တယ်တဲ့အလိုကြီးသောပုဂ္ဂိုလ်ရဲ့တဏမှာပဲလောကုတ္တရာတရားဆိုတာပြည့်စုံနိုင်တယ်အလိုကြီးတဲ့ပုဂ္ဂိုလ်ရဲ့တဏမှာလောကုတ္တရာတရားမပြည့်စုံဘူးတဲ့နံပါတ်1နော်အလိုနည်းရဲ့အလိုကြီးရဲ့ဘာရပါရတဲ့လဲတချို့အလိုကြီးတာရှိတယ်တရားစကားဝင်နေတယ် တို့เจ้ามาတော့ซูนี่บาริกะบิဆိုလို့ရှိရင်ဘာပဲကြွကြွဟောဘဲဟုကြွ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 
ตัวไอ้เนรโลแท้ตัวกวกๆๆซาจินะตะเหมียเนี่ยไม่ใช่ตะเหมียแล้วถ่ายออกไม่ใช่ตัวอย่าต้องซ้ําอะดาบีนายอกีอ่ะบาเปล่าเลยเมียก็ก็รู้กูเลยฉันมาดาวอ่าอัปปัตตะเตอริซาจิเนี่ยยอกีอ่ะบาเปล่าเลยงาอัปปัตตะเตเตียอัปปัตตะตัวอซาโหเมียนะ ကိုကြီးစရစရာတက်တော့အစားဝင်ရတာအစားကြည့်တာမဟုတ်ဘူးအစားမြန်ကိုရင်းနဲ့စောစားရင်ကိုရင်းတပကံမကုန်သေးဘူးတပကံလို့ကိုသူတက်တာအစားမြန်တာဟိုတယောက်ကစွတ်စွတ်ပြောလိုက်ပြပါသူကကျသားလေးတော့ကြီးတယ်တယောက်တစ်လုံးလေသူကအဲ့လိုမဟုတ်ဘူးလေးတော့တယောက်လေးချပလိုက်တော့ဘာပြောငါအမတ်သက်လို့တဲ့မင်းတို့ငါ့ကိုပြန်အောင်လုပ်တာဒိဋ္ဌာမဆိုတာအရင်ကြည့်လို့တော့မကောင်းဘူး ဒီနေ့ဒီနေ့ကြာနေတာမဟုတ်အစားနဲ့ဖြစ်နေစေမဖြစ်အဲ့ဒါဒုက္ခရတရားကိုပါအလိုနေတဲ့လူကျင်မှုအိစ္ဆာတဏအာနေတဲ့ပုဂ္ဂိုလ်ရဲ့တဏမှာသာပြည့်စုံနိုင်တယ်အလိုကြီးတဲ့ပုဂ္ဂိုလ်ရဲ့တဏမှာမပြည့်စုံနိုင်ဘူးတဲ့ဝိပုစရာတော်ကြီးမိန့်တာရှိတယ်ခင်ဗျားတို့တရားထိုင်တရားထိုင်နေတောင်မှာဘောရိမြေဆရာတော်ကြီးနဲ့မိန့်ကုသိုလ်ဘောရိမြေဆရာတော်နဲ့တွေ့လို့ဘောရိမြေဆရာတော
ပေါ်မိမိရှာတော့ပြန်ရပြောတယ်ဟိုကတော့ဟိုတရားအကြောင်းပြောရင်တော့ဘုရင်ရှင်ရှာတော့ပြောလို့ဆိုတူတရားထိုင်နေပြီးရောတဲ့ထိုင်သာထိုင်တရားအတူတူသူတဘောသူဆောင်ပြီးတရားရသွားလိမ့်မယ်အဲ့လူကျင်တာကတ္တတရားထိုင်မဲ့မကြံဘူးလူကျင်တဲ့စိတ်ကတအားကျင်းထန်တယ်ဟိုဆန္ဒတော့တရားဆန္ဒတော့ဆင်ပြေတယ်လူကျင်လုံးနဲ့လောဘဆိုရင်အဆင်မပြေဘူးတရားဆန္ဒတရားရကျင်တဲ့ဆန္ဒအဆင်ပြေဘယ်လိုလဲဆိ
ສະຫຼິງງານນີ້ອັນນະເສດໂຕເລມາຕຽນອາທຸເນເພົ່ງຍີ້ນີ້ອານາຈະບໍ່ເດຂະຍາດູດຽຄຸມາງາຍເຊຍເຊງາຍຕະຫຼາດດີໂອອາທຸຈະດາເດຈ້ອງຈຸນຍີນໍບະເນອາທຸຍາຍາຍາອາທຸບະເນຍາຍາມາບໍເດມະຍາດີຄູສະເລຊິນເດໂຕດີສະງານນີ້ອັນນະເສດໂຕເລມາຕຽນອາທຸເນເພົ່ງຍີ້ດີອານາຈະອູ້ເດດີໂອມາບໍລີເມສໍແຍຍີ້ດີອັນລະປ່ຽວເດເອີ້ສະລະ ဒီမှာမဟာပုရိသဝိတကတကယ်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေရဲ့အတွေ့အဲ့ဒီတွေ့ရဒုက္ခရတရားကိုဟောဆိုတာအလိုနည်းတဲ့တဏှာအားနည်းတဲ့လူချင်းမှုအိစ္ဆာအားနည်းတဲ့ပုဂ္ဂိုလ်ရဲ့တဏှာမှာပြည့်စုံနိုင်တယ်အလိုကြီးတဲ့ပုဂ္ဂိုလ်ရဲ့တဏှာမှာမပြည့်စုံနိုင်ဘူးနံပါတ်၁နောက်နံပါတ်၂ပြော
ဒီလောကဒရာတရားကိုဝါစရာရောင်ရဲလွယ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမာနပြည့်စုံနိုင်တယ်မရောင်ရဲတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမာနပြည့်စုံနိုင်တယ်မရောင်ရဲတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမာမပြည့်စုံဘူးချက်ပနဲ့ချက်ရှိပြီလေမချက်တော့တဏ္ဍာတော့ချက်ကဒီလောကဒရာတရားကိုဝါဒီစိတ်ငြိမ်မှုရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာမာနပြည့်စုံနိုင်တယ်အပေါင်းအဖော်မှာမွေးလျော်တဲ
ကာပြောလိုက်အီလာဝါလာနေတဲ့ပုဂ္ဂိုလ်အတွက်ကအနေပဲဘာဖြစ်လို့မာရီရဲ့ပြည့်ပြည့်သွားတာဟုတ်ဒါကုသဇင်သဘာဝเนาะနောက်နံပါတ်၄လောကုတ္တရာကိုပါတိသတ္တံသောလုံးမရှိသောပုဂ္ဂိုလ်ယတ္တနာမှာပြည့်စုံနေတယ်ပြည့်ရည်တဲ့ပုဂ္ဂိုလ်ယတ္တနာမှာမပြည့်စုံဘူးတဲ့နံပါတ်၄ဟာသတ္တံနဲ့လုံးလဝရိယရှိတဲ့ပုဂ္ဂိုလ်ယတ္တနာမှာလောကုတ္တရာကိုပါဆိုတာမဲ့လောကုတ္တရာတရားဆိုတာ
Padabadi me, Garagami me, Nagami me, Red me. Padabadi po, Tagaragami po, Nagami po, Red po. Shepano, you don't name. Togra Radia was out of your men, Niva, Uliva Niva. Media Pudia Niva, Yavo, Depo. ဒီလိုကင်းသောပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်ဘူးတဲ့အဲ့ဒါကနံပါတ်၄နောက်နံပါတ်၅ကဤလောကုတ္တရာဓိယကုဝါတိသင်္လင်းသောတတိရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်တဲ့တတိလိုကင်းသောပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်ဘူးတဲ့နံပါတ်၅တတိတတိရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်တဲ့တတိလွတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာ
ကိုယ်ကြည့်ရကြည့်ရတွေ့မှာပေါ့နော်ဒီရှင်တို့တို့ကတော့မြင့်မြတ်တဲ့သူတွေရဲ့အတွေ့ဆိုတော့သုခရိုင်းအဘိညာဉ်ရထားတာဆိုတော့နော်မြင့်မြတ်တဲ့အတွေ့ပဲတွေ့တော့တာပေါ့လူကုရုစင်ကြတော့တောတွေတောင်တွေတွေ့တာပေါ့နော်နောက်နဝတ်၆ပါးဒီလောကုတ္တရာဘုရားဒီတည်ကြည်သောဆင့်ရှိသောပုဂ္ဂိုလ်ရဲ့တန်တာမာနာပြည့်စုံနိုင်တယ် မတည်ကြည်သောစိတ်ရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမာတိပြည့်စုံနိုင်တယ်တမာတိရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမာပြည့်စုံနိုင်တယ်တမာတိမရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမာမပြည့်စုံနိုင်ဘူးတဲ့ဒီလောကုတ္တရာတရား၉ပါးစုစုပေါင်းပဋိစ္စရှိတိုင်းလေ၆ချက်ရှိတိုင်းတော့နောက်နံပါတ်၇အချက်ကဤလောကုတ္တရာတရား၉ပါးဒီပညာရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာမာတာပြည့်စုံနိုင်တယ်ပည
بينيا نبدك تلوغو رديكو ولو نيرفو ويتنا مما بيتونا نو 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 နောက်နံပါတ်၄ကဒီလောကရတရားကိုဟာချက်တန်တဲ့လုံးမရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပြည့်စုံနိုင်တယ်ကျင့်ရည်ရည်ငွေနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအချင်းငိုင်းကြီးပြီးတော့နော်အလုံးငိုင်းကြီးတဲ့အလုံးကျင်းတဲ့သူရဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်ဘူးနောက်နံပါတ်၅ကဒီလောကရတရားကိုဟာချက်တန်ချင်းလင်းသောတတိရှိသောတတိအားကောင်းတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမ
ပြည့်စုံနိုင်ဘူးနောက်နံပါတ်6ကဤလောကုတ္တရာတရားကိုပါဒီတည်ကြည်သောစိတ်ရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပြည့်စုံနိုင်တယ်မတည်ကြည်သောစိတ်ရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်တယ်ပညာမဲတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်ဘူးတဲ့စုစုပေါင်းဘယ်နှချက်လဲခုနှစ်ချက်ခုနှစ် وا لو نيرة يا لو منيرة يا بعوني دو كنة نلي
ตัวอภิสารหลุดออกอภิสารเลี้ยงอยู่สิเด้ปิสิยะอภิสารปิสิ4บามาอลุเน่ได้ผู้ตะชั่วซ้นติงกันจองนี้ปิสิบาอลุอลุจีเด้ตะชั่วอลอเน่ได้จองเย็นเลยนอกอธิกมาอภิสารแม่ผู้เตียนดูมาตรุบ้าโตอ่ะอติมะบีเว่เนี่ยตัวดิอยู่เว่ปิ๊ดจูซาเด้ตะชั่วไอ้มาอลุจูซาเด้ตะชั่วอลุจูซานะไม่ใช่นอกนัมเบต 3 กับปริยัติอภิสารมิมิตะเตตั้นเจนเนี่ยผู้ตุฎะดิอะไรตะชั่วเนี่ยอย่าตรุบ้าโตอ่ะมาอติมะบีเว่เนี่ยปิ๊ดเว่ท่าเด้ ကျွတ်အားရှောက်ပြီးတော့ကစ်လို့ပြောရင်ဟောမောင်းဟောမောင်းနဲ့ရှောက်ပြီးတော့လုပ်တယ်။နောက်နံပါတ်၄ကဒုတင်ကအပိစာတဲ့ဒုတင်ကျင့်တဲ့အချက်စသည်အားဖြင့်အဲ့လိုမိန်းကလေးတွေကဇာတော်ဘုရားကြီးကမဟာဗုဒ္ဓဘီစတ္ထမအတွင်းပထမအောင်စာမျက်နှာ 164 မှာလေးကျအဲ့ဒီဇလီကျကိုဘယ်သူတွေးနေတာလဲအရှင်တို့တော့အရှင်တို့တော့မသိများကတွေးနေတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘက်ကတိုင်သူ့သူမာရာဂိတာမြို့ဘေးတလကမြေတော်ဘေးမဲ့ပေတဲ့တောမှာတရင်တော်နေရင်းနဲ့အဲ့ဘေးတလကတောင်းနဲ့အရှင်တို့ကနေတဲ့ဝါတော်တို့မာတဲ့သိပြီးတော့မွေးလာမွေးလာတော့ဘေးတလကတောင်းရဲ့အနောက်ရမှာရှိတဲ့ဝါတော် ไอ้อาชีพมาติชื่อได้อย่างอะไรวาดอโหปาสีนะวนตะทายะญัสสอเปียนตะลินต้นหมู่ยาเบตละกะดออุมาอาชีพวาดอโหที่โหเด้อะนี่เนี่ยเอาเมื่อเจอเจอเจอกรณ์เมียนจีก็จั่วล่ะเด้สาเร่มาบลูยี้ดาเลยสิดีอาชีพได้อย่างจ้าหาเด้กุ้ยทาเด้เล่สั่นไล่ตะลุงเว่สั่นไล่เด้เล่กุ้ยไล่ตะลุงเว่อลอเมียนเด้เด้เมียนชื่อกรณ์จั่วๆๆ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 
ويدكا يمية دوري دوي كونيتشا بونو كونيتشا سليجي أنا ودويني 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 อนุโรธังไหทัมมากาสะลิมาโอจตานุโรธาเตชิกุญญ์ญ์ผิดเตมหาปุริตวิเตจีโกเสร็จปิรตวิบาโทอนุโรธายอโลจังโกเมญญ์กรอมญ์กะจีสีโลเตอะเตจั่วลาจั่วลาปิรตะโกโรเนจั่วลาปิรเมสอเพียงศีงกะอะศีนุโรธายชิกุญญ์จั่วเคทาเตเนยมาไทไทปิร อนุโรธังไหทัมมากาสะลิมาจตานุโรธาสุบิรสุตตวะอุเซนပြောกระเดเฉ่คนเนี่ยเฉ่กูพยายามเปลี่ยนไม่เนี่ยลกุตระเตียกูว่าอลูเนเดปุคคุตันตมาตาปิสุงในเนี่ยอลูจิเดปุคคุเวตันตมามาปิสุงในกูเฉ่เนาะนอกซะดีซะดีเนี่ยคนเนี่ยเฉ่ပြောตัวละบ่ลกุตระเตียคนเนี่ยกุเหมี่ยวเฉ่ผิดเดลกุตระเตียกูว่าปัญญาชิเดปุคคุเวตันตมาปิสุงในเนี่ยปัญญาแม้เดปุคคุเวตันตมามาปิสุงในกูไอ้อิอิชินุโรธาตรีตะเดเนาะกูกระไรตรีนี่เด ชะตานุโรธะมีชิกุญญ์ญ์เสร็จด้วยกวยเด้อเปียชิกุญญ์ญ์ก็บ่รู้ด้วยหรอกมาเลยเปียดูด้วยดาบ่ตุเปมันนี่ย้อนเนี่ยดีเปียรู้เนี่ยเนี่ยไม่อยากได้อะตอเก้งกว่ามันไม่ผิดได้อยู่ยะหันน่ะไม่ผิดได้บ่เปียดีโลเมษอเปียชิงก็ชอบดอเมษอเปียชิงก็ดอเปียจีก็อนุโรธะชะตานุโรธะเป็นดีชิกุญญ์ญ์ลกุรธะเตียโกลกุรธะเตียโกเสร็จปิรตรีกวยบ่รู้ด้วยไหนเลยสิชะตานุโรธะเตียนฮะ ဒီရှိခုမြောက်လောကရတရားကိုမှသည်တန်ត្រာကိုချက်ချွင်တတ်တဲ့တဏမာနဒိဋ္ဌိပပင်္စတရား၃ပါးပပင်္စတရားဘယ်ပါတယ်လဲအဲ့ဒီ၃ပါးပါတယ်လဲဆိုရင်တဏယေမာနယေဒိဋ္ဌိနော်တဏယေမာနယေဒိဋ္ဌိအဲ့ဒီတဏမာနဒိဋ္ဌိဆိုတဲ့ပပင်္စတရား၃ပါး အဲ့ဒီပပိစတရား၃ပါးတရားမှလုတ်ကင်းရနိဗ္ဗာန်၌ဝိလျော်နှိမ့်ချိုက်ကြုံပိုင်သောပုဂ္ဂိုလ်တဏ္ဍာမှာမပြည့်စုံနိုင်တယ်။ပပိစတရား၌ဝိလျော်နှိမ့်ချိုက်ကြုံပိုင်တဲ့ပုဂ္ဂိုလ်တဏ္ဍာမှာမပြည့်စုံနိုင်ဘူး။ရှစ်ခုမြောက်ယောက်ျားများတို့ရဲ့အတွေ့မြင့်မတ်တဲ့သူတွေရဲ့အတွေ့ကိုဆက်တွေ့ပါ။ဘုရားရှင်ခုနှစ်ခုမြောက်ကသူ့ဘာသူတွေ့နေတာနော်။ရှစ်ခုမြောက်ကိုဘုရားရ
ဟောပြီးတော့ရှေ့ကုမြောက်ပြတာပြန်ပြောမယ်ရှင်သာနုရုဒ္ဓာဒီလိုဆိုရင်ရှင်သာမင်းဟာရှေ့ကုမြောက်ဖြစ်တဲ့ဒီလောကဒုရဒရားကိုဆက်တွေးကွယ်မြင့်မြတ်တဲ့လူရဲ့အတွေ့အကြုံဆက်တွေးနေအနုဒ္ဒရာဇာနုဒ္ဒရာလောကဒုရဒရားကိုမှဒီသမ္မာကိုချက်တွင်တတ်တဲ့တဏ္ဏမာနဒိဋ္ဌိတိဟုသောဘဂဝေသာတရားမှာကျင့်လို့ရနိဗ္ဗာန်၌ဝိလျောနိစ္စံကျော်ပိုင်တဲ့ဘုဂဝေသနာမှာပြည့်စုံနိ
ตนามนะติสุเรปัพพิสัตติยะอริติยะลุกิยะนิพพานะลุกิเนนิพพานะวิเลยเนชัยจุไปตอดูเยตนามะปิสุไนเนปัพพิสัตติยะนะวิเลยเรตุริยะตนามะมะปิสุไนหูลุกถ้าลุอองลุลุเปียวตนามนะติสิ အဲ့ဒါလို့အောင်လို့လို့ပြောရတာတဏ္ဍမနတိရှိတယ်အဲ့ဒါလို့အောင်လို့လို့ပြောရရင်မိမ့်တော့ရှစ်ခုမြောက်ပြည့်တဲ့မာဝိတ္တကြီးကိုမြင့်မြတ်တဲ့သူရဲ့အတွေးကိုပြန်ရှင်မိမ့်မိမ့်ပြီးတော့ချက်သားတဲ့မင်းအဲ့ဒါဆိုလို့ရှိရင်ပရမဇ္ဇံရမယ်ကွယ်ဒုတိယဇ္ဇံရမယ်ကွယ်တတိယဇ္ဇံရမယ်ကွယ်သရုတ္တဇ္ဇံရမယ်ကွယ်အဲ့ဒီဇံတွေကိုအလဲတကူဝင်စားနိုင်မယ်မာပရိသဝိတ္တကြီးရှင်
ذن دوريا ذن دريا ذن درورا ذن قوين ذن نيمين هذا لو وين ذن بيلو سيين سيورا تان دوتا تنغانا يوين لوي طالي مين تنغان قوين تنغانا فتا بيلو شدامي يوين لوي موكي مين بيدا بادا تان دوتا سانا فتا بيلو يوين لوي مين سوزولو أمتو بيلو شدالي نوتو خالي شارا ميو موكي دو نا سانا فتا بيلو يوين لوي مين نا نبادو تنادرا تان دوتا شاو ايا نيا نبادا بيلو شاو يين لوي တို့တကြံနေတော့ဆိုရင်ဒီမှာအောင်မြင်ပါဘူးရုပ်ကြီးတွေအလုံးကျေးဇူးတင်စရာကောင်းတယ်ဦးဇင်းတော်ကဝမ်းမြောက်တယ်ဒီမှာအများကြီးလင်းသားရှိရတထောင်နီးနီးပေါ်လေးဘိမှန်တဲ့ဆိုရင်လည်းကြက်တက်ပြီးတော့ဆောင်းနေဆိုလို့ရှိရင်လည်းကြက်တက်ပြီးတော့နေရတာဒါသူတို့ဟာတင်နာတန်တန်တော့တာအကြောင်းအရာနေရာနဲ့ပတ်သက်ပြီးတော့ရောင်းရဲတွေတာပေါ့အာငါတို့အိမ်မှာလို့အေကွင်းအေကွင်းအေးဒီမှာငါတို့အိမ်မှာလို့ဘူး
ရှိတယ်လည်းပြည့်စုံနေမှာစသည်ဖြင့်ပေါ့ရှိလည်းတတ်တယ်တည်းများဟိုမျိုးလည်းတချို့နေရာတွေတော့မိပြတ်တယ်ပြောတယ်အောင်မြင်တော့သိမ်မပြတ်တော့တခြားဆိုတော့သူပန်ကာလေးတွေအကုန်လေးတွေနဲ့သူ့ဟာသူဟိုအဲ့လိုရတယ်ပေါ့နော်အဲ့ဒါဆိုတော့စွန့်လို့ဘက်ကတော့စွန့်နေတည်းများအစဉ်ပြောင်းလုပ်ပေးတယ်အစမ်းတော့နေပတ်တဲ့ရင်လည်းအစဉ်ပြောင်းလုပ်ပေးတယ်စသည်စသည်ပေါ့သူတို့လမ်းရှောင်ရင်တော့မှ ပန်းရံနေရအောင်ဆိုလမ်းမီးလေးဒီမှာပန်းလေးဒီဆိုင်ပြီးတယ်။အော်သူတို့အသက်ရှူဆိုင်နေတဲ့အခါမှာဝင်းလေးထွက်လေးရှူနေတယ်ဒီပန်းရံနေရပါစီ။ဘေးဘီကြိလိုက်ပြီဆိုလို့ရှိရင်ဘုသူရဘောတင်ကန်းစာရစီတဲ့စာလေးတွေကိုချိန်ချိန်အဲ့ဒါလေးမြင်လိုက်ရင်ဘုသူရရပါစီ။အော်အင်းဒီတိတ်ခါရှိလို့မုံမြတ်တိရဟန်းတော်မုံမြတ်တိသာသနာ့ဘုံဝင်ပြီးလာရှင်ဆရာလေးဒီအပြောအဆိုမေတ္တာပွင့်လို့အင်းညာလေ
ဒီလေးတွေခါရှိတဲ့ဆရာလေးတွေဆရာတော်တွေဒါလေးတွေဖုံမြော်အောင်ဆိုပြီးတော့ဦးဇင်းတို့စီမံထားတယ်နော်တနေ့တစ်ညတော့စီပြင်းနေတဲ့ညပြင်းအောင်စီမံထားပဲဟိုချီလီမှာကဘာဘလာဝဲကျင်းပါတော့ချီလီယာဟိုချီလီယာဇင်းတို့ကဘာဝဘေးတန်နဲ့ပတ်သက်ပြီးတော့မြို့မြို့မြေပြူလာတွေစသည်ဖြစ်တာပေါ့ဖြစ်တော့တကယ် ကဘာအားကစားသမားတွေကသူတို့စီရောက်ရင်တော့အတင်းကံပြင်းမယ်ဘောဒီဘလို့ခံမယ်ကိုယ်နိုင်ငံရဲ့တကယ်ခြေစွမ်းတွေဘလို့ပြမယ်အစားတွေဘလို့စပြမယ်ဟိုတယ်တွေဘလို့တဲပြမယ်ဘလို့သုံးမယ်ဘလို့လဲမယ်ဆိုပြီးတော့မှန်းထားတာကိုယ်လည်းရောက်သွားပါဦးနေစိတ်မှာစပြီးတော့ဝင်လာတယ်အဲ့မှာစာတန်းကြီးချိန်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 ဘလို့ချိန်တာလဲဆိုခေါင်းစီးကနားလဲပြီးပါတဲ့ခေါင်းစီးကဘာလဲ ကျွန်တော်တို့မှာဘာမှမရှိပါဘူးတို့တော့ရှိအောင်လုပ်ဖို့အစွမ်းကုန်ကြိုးစားနေပါတယ်ဒါလေးကိုတော့ကောင်းစီရနားလည်ပြပါကျွန်တော်တို့မှာဘာမှမရှိဘူးဒါပေမဲ့ရှိအောင်လုပ်ဖို့အစွမ်းကုန်ကြိုးစားနေပါတယ်ဒါလေးကိုတော့နားလည်ပြပါဒီမှာရှိတဲ့ဇာတိတန်ဃာတွေယောဂီတွေအသစ်တွေရောအောင်းတွေရောဦးဇင်းတို့မှာဘာမှမရှိပါဘူး
وزنو ما بعما مشيبا دودو شيئا لو هو سانغون جوزاني جا باره تالي غودو كونزي باره نه ناله بيبا يدوا دومه جاي يمشيو ساليه شيء ناله بيبا ناملي بيه مغوا به ناملي تده دولولو باللولو غوا به ثورا مديره دولولو باللولو كده هاي زالين ده ونام شيء ده ده لو شديلا مدي جنو دوما بعما مشيبا دودو شيئا لو هو سانغون جوزاني باره تالي غورو ناله بيبا سامعي تكرر إيجا مسويلة ناله بيبا سوني كوني ساكونة نا إنا دوا دلو إنا ما دوري بي نرسويلة ناله بيبا جاؤن دوني ما دوتشة تكلين نيا رسويلة ناله بيبا تيا هور كمسيرو جون شليو بوا رسويلة ناله بيبا مبوا غو دمي غورو بوا رسويلة ناله بيبا دولا نارا كا ناوم نوسي مچاو တကွင်းလုံးပတ်ကန်နေရတယ်ခေတ္တရဆိုတော့ရှိခုမြောက်ဖြစ်တယ်မာမူရိတဝိတကပြင်းပြတဲ့သူတွေရဲ့အတွေ့ဒီလိုတွေ့ဖို့ဘုရားရှင်ဟောပြခောပြရင်လေဆိုတော့ဇိဝရတန်တော်တာသင်္ကန်းနဲ့ပတ်သက်ပြီးတော့ရောင်ရမ်းမှုဖြစ်အောင်ပိဏဗရတန်တော်တာစမ်းနဲ့ပတ်သက်ပြီးတော့ရောင်ရမ်းမှုဖြစ်အောင်ပိဏသရတန်တော်တာကျောင်းရံနေရာနဲ့ပတ်သက်ပြီးတော့ရောင်ရမ်းမှုဖြစ်အောင် ภาวนารามตาเนี่ยภาวนาอลุมาวินิยอเปี่ยวไปแล้วอริคัมมาไอ้โลยองเยดัตนาเนี่ยโยตาเนี่ยโยตมีเตียวโยคีตุยะหันทีละရှင်ไอ้ปุคคหาเนี่ยภาวนารามตาภาวนาอลุมาอลุมวินิยอปิ๊ดเด้อริยะวันตะปริปราณีบาก็อล่วยตุยะเมสุยะเปี่ยวရှင်กรณญาจีอ่ะซอๆกาอศีนุรุรอดิโลอเจฮ้อเปี่ยวเจฮ้อเปี่ยวไปแล้วจิตานุรุกา အရှင်ဘုရားရဲ့အဖို့ကြောင့်ကြည်ရနေရနေမဲ့ဆိုရင်ကမ္မထံသဗ္ဗယမြတ်ဖို့အတွက်ဂျီနီယာမှာပဲနေပါဘွားတော်အယတ်မှာနေပါဆိုပြီးတော့အရှင်တို့တော်ဘုရားရှင်အမှတ်ထားခဲ့အနုတ္တရာအဲ့ဒီဘွားတော်အယတ်မှာနေပြီးတော့သဗ္ဗယဖြစ်မယ်ဆိုတာသိလို့သိချသားဟာတဲ့နောက်ခါမှလည်းစီတိတိုင်းဒီဘွားတော်အယတ်မှာသာနေဘွားကပ်ပြီးတော့နေပါဒီနေ့ဝမယ့်ဒီမှာဝါဆိုတော့ဆိုပြီးတော့ဘုရားရှင်ထားခဲ့ပ
ဒီမြတ်သူတို့ရဲ့အတွေ့အမှန်ပရိသတ်ဝိတက်ကစောစောရှင်တို့တို့လာပြတာခုနှစ်ချက်ဘုရားရှင်ထပ်ဖြစ်ပြီးတာတစ်ချက်အဲ့ဒါဒီအကုန်လုံးဘုရားရှင်အပြည့်စုံဟောတယ်အဲ့လိုအပြည့်စုံဟောတယ်ရှင်တို့တို့တော့မကြည်ရလဲဘုရားရှင်ကိုတော်မြတ်ကြီးကဒီအရှိဝါတော်အယံမှာစီတီတိုင်းအရှိဝါတော်အယံမှာတရင်သုံးပါလို့ဘုရားရှင်ရှင်တို့တို့တော့မမာခင်လာမာခင်လား ဆက်ပြီးတော့မြင့်ကျင့်ဖို့အချက်ချက်လုံးပြောခဲ့ပြီနော်ဒီတိုင်းဆက်ကျင့်လို့ပြောခဲ့တော့အတာကောအာယတမနုရုဒ္ဓောအာယတိကံဘေဝတဝါဒံတတိဝံစေတီလူပါစီနဝန္တတာယဝိဟာတိအတာကောဒုက္ခနာအာယတမနုရုဒ္ဓောရှင်နုရုဒ္ဓံမတေကအာယတိကံဘေဝတဝါဒံအဲ့ဒီနေ့မှာတတိဝံအဲ့ဒီစေတီလူစေတီတိုင်းမှာပါစီနဝန္တတာယဝိဟာတိအဲ့ဒီမှာပဲရှင်နုရုဒ္ဓံမထေမြတ်ဝါဆိုပြီး ဝါဆိုရင်လည်းအတာကောအယတမနုရုဒ္ဓောဤကောဝုပကတောအပမတောအာတာပိပိဒတောဝေရဏနာစီရတေဝအတာကောတောကလည်းအယတမနုရုဒ္ဓောရှင်တို့ရတာမတေကိုမြတ်စွာဘုရားရှင်ကိုရောဉာဏ်ကြီးကကပတံပြီးလို့စိုးစိုးဝမြင့်မြတ်သူတွေရဲ့အတွေ့ရှိချက်ကိုဒီလိုတွေးဖို့ဒီလိုနှလုံးသွင်းဖို့ဒီလိုဆင်ញင်ဖို့ဒီလိုရှုမှတ်ဖို့မှာပြီးတော့အဋ္ဌိ စီတီတိုင်းမှာအဲ့ဒီနေရာမှာအရှင်ဝါတော်ရံမှာပဲတရင်သုံးဖို့မှာခဲ့ပြီးတော့အဲ့လိုမှာခဲ့တဲ့အခါမှာရှင်တို့ကမထီဟာအီကောတဲ့တယောက်ချင်းနေပြီးတော့တစိတဲထားပြီရှင်တို့ကကြည့်ပြီနော်အီကောတဲ့ပါဠိလိုဆိုကြည့်ပါလေအီကောတယောက်ချင်းနေတစိတဲထားတာဘယ်လိုထားတာလဲလေဒုတိယတယောက်ထဲတော့နေတဲ့အခါမရှိလားရှိလားတယောက်ချင်းနေတစိတဲထားရတာ ဆုံးပြီလားနော်ကဘာကြီးကိုပတ်ကိုပတ်ဒီပတ်ဘုသူမဆိုတော့သူဖိစိုးတွေပါကြီးတယ်အကြည့်များကြီးဟိုဦးဇင်းတို့လည်းကြည့်ပါလေဒီလိုကြည့်တဲ့အခါမှာဒီစိတ်ကိုအာယုံထွေပြောင်းစေတဲ့အရာကြီးထွေပြောင်းပြီးတော့ဟိုရောက်ပြီးရောင်းတယ်ဒီတရားအထုတ်တဲ့အချိန်ကအဲ့ဒါရှော့နေတယ်များရှော့တာပေါ့လေမကြည့်သေးကောင်းသူကတမာတိပြက်ဦးဇင်းတို့ဖောက်တဲ့ဆယ်တော်ပြားကြီးမှတရားအထုတ်တော့ယောဂီတွေကိုဆယ်တ
တို့စိတ်တွေတကဘာလုံးပတ်သွားနေတာဟုတ်တယ်တို့စိတ်တွေတကဘာလုံးပတ်သွားနေတာဟုတ်
နော်ဟိုကကြည်တရားကြည်တော့ရောက်တောင်းရောက်ဆိုတော့တို့စိတ်ကတမာတိအာနေတာနော်တမာတိအရာနေတာဣကုတယောက်ထဲနေတဲ့တကယ်ထားတဲ့အဲ့လိုတယောက်ထဲနေတဲ့တကယ်ထားမယ်ဆိုလို့ရှိရင်တမာတိအရာလွယ်တယ်ဦးစင်ခဏခဏပြောတယ်တယောက်ထဲတက်အောင်နေတယောက်ထဲတက်အောင်နေတယောက်ထဲဘာဖြစ်အောင်နေရမလဲတယောက်ထဲတက်အောင်နေဆိုတော့အရှင်မြတ်တယောက်ထဲဘယ်သူနဲ့ရပြည့်စရာအကြောင်းရှိလို့လဲဆိုရင်တယောက်ထဲတခါတခါအလိုမကျတဲ့ဒေါသဖြစ်နေတာမရှိဘူးလားရှိတာဖုံးကြိုင်ပြီးတော့ဒေါသဖြစ်နေတယ်ဘယ်သူလန်းခေါ်တယ်ကိုခေါ်တာမကြားလို့ဒေါသဖြစ်တယ်ဖုံးလန်းခေါ်တယ်ဖုံးမကြိုင်လို့ဒေါသဖြစ်တယ်ဒီဘူးလို့ဒေါသဖြစ်တယ်တို့သတိထားကြည့်တို့ရာသီဥတုဘူးတဲ့နေရာတွေဒေါသပူကြီးတယ်နော်ရာသီဥတုအေးတဲ့နေရာတွေကမောဟပူကြီးတယ်သတိထားကြည့်နော်သူကတွေးနေဆူတာကိုတို့တွေးကျဲတာနော်ရာသီဥတုဘူးတဲ့နေရာတွေးခဲတဲ့နေရာကြတော့ဒေါသနေသူကမောဟတက်တယ်သူကຢາກາເຊຍຢູ່ບໍ່ມຍາຫັ້ນອະຊໍອີກໍຕຽວເທດດີໃສແດ່ຖ້າແມ່ນຕຽວເທດແຕ່ງຫັ້ນຕຽວເທດດີພີ້ລະຕຽວເທດລໍບາຜິດໄດ້ສິຕຽວເທດຍັງຜິດນະຫັ້ນຕຽວເທດບໍ່ຮູ້ບໍ່ຈິນາຮູ້ບໍ່ຮູ້ຈອງຕື່ມບໍ່ຈິນາຮູ້ອັນນະຕຽວເທດຍັງຜິດຕຽວເທດແຕ່ງຫັ້ນດີຈ້າຕຽວເທດແຕ່ງຫັ້ນແຕ່ງຫັ້ນດີລະຕຽວເທດແຕ່ງຫັ້ນອິນຍາດູແລະແຕ່ງແດ່ອະບອງເທດແລະແຕ່ງແດ່ອີລາຊຸແລະແຕ່ງတို့ဘယ်သူနဲ့မှမတည့်တဲ့အဲ့ဒါတယောက်တည်းကိုယံဖြစ်နေတယောက်တည်းမှမတည့်ရင်သူများနဲ့ပုံဆိုးတော့တာပေါ့တကမကြီးတယောက်တည်းယံဖြစ်ဘူးလားတယောက်တည်းယံဖြစ်ဘူးလို့အယံလူနဲ့မတည့်အယံလူနဲ့မတည့်ရင်တယောက်တည်းမတည့်လို့အယံလူနဲ့မတည့်အယံလူနဲ့တည့်ရင်အဲ့ဒါတယောက်တည်းပဲတည့်လို့နော်တယောက်တည်းတည့်အောင်နေကြဒီမှာအရှင်တို့တို့ကအီကိုတယောက်တည်းနေတယ်သစိတ်ထဲထားတယ်ဥပကတ်သောစိတ်ငြိမ်တဲ့အရာချင်းကပ်ပြီးတော့နေတယ်စိတ်ငြိမ်တဲ့အရာချင်းကပ်ပြီးတော့တောင်းမဆိုရင်စိတ်ငြိမ်တဲ့အရာရှိတယ်လေနော်တပင်အောင်ဒီမလားယူထဲမှာယူရဲရနေရာတဲ့ဆိုင်တော့ဒီကစိတ်ငြိမ်တာပေါ့တပင်အောင်နေမလားဟိုပဲဟိုချုပ်ဝိကျင်းဆန်လမ်းပဲလမ်းလျှောက်နေမလားကိုပွားလေးတရားပေါ်လမ်းလျှောက်နေမလားအခုဆိုတကယ်ရောဘုရားကြီးဝိညာဉ်လမ်းလျှောက်နေမလားအောင်တော်မူစတော်မြည်စီဒီလမ်းလျှောက်နေမလားပန်းစီဒီဈေးမှာလမ်းလျှောက်နေမလားကားစီဘူထဲမှာသွားပြီးတော့ထိုင်နေမလားနော်ဥပမာပတ်ပြီးတော့လမ်းလျှောက်နေမလားဘုရားသာယုံမလားတရားရှိမမလားစိတ်ကြီးတဲ့အရာရှိတယ်နော်အေကောဥပကတ်တော့စိတ်ကြီးတဲ့အရာချင်းကပ်ပြီးတော့ကျင်းတယ်ဘုရားရှင်အာတာပိထက်တန်တဲ့လုံလောက်ဝရိယနဲ့ကျင်းထက်တန်တဲ့လုံလောက်ဝရိယနဲ့ကကျင်းစာထဲမှာတော့ဘလို့ရေးထားလဲဆိုလို့ရှိရင်ခေါင်းမီးလောင်နေတဲ့သူဟာတဲ့ခေါင်းမီးလောင်နေတဲ့သူဟာဒီခေါင်းမှာရှိတဲ့ရေကိုအနည်းငယ်ညှိတတ်တယ်လို့တဲ့နော်ဒုရယတန်တမှာလေမိရေတောင်းနေတယ်ဒုတန်တမှာမိရေပါဖြစ်နေတယ်တောင်းနေအောင်ဆရာပါဆိုဒီကောင်းကြီးတို့ဇမင်မရှိတဲ့သူတော့ထားပါလားဇမင်ရှိတဲ့သူဒီဇမင်မွေးမိလောင်နေတယ်ဆိုလို့ရှိရင်ဒီဇမင်မွေးမှာကောင်းမိလောင်နေတယ်ဆိုလို့ရှိရင်လေဖုံးလေးကိုကင်ပြီးတော့ဗက်ကင်မလာလေးဆွဲပြီးတော့လေကျွန်တော်ရဲ့ကောင်းမှာမိလောင်နေတဲ့ပုံမှာအဲ့လိုလုံးချိန်ရှိရလားမရှိဘူးတော့တပြည့်အချိန်သာလုံးလို့ရရမတည်ချင်းမသွားလို့မရဘူးအဲ့လိုကောင်းပြီးတော့ဒီကောင်းမှလောင်နေတယ်ဇပင်မှလောင်နေတယ်မိ ਉ အနည်းအမြန်မငိမ့်တတ်ဘူးလားငိမ့်တတ်လားငိမ့်တတ်ဘုရားရှင်ချက်သားလို့ချက်တပြီးတို့တဲ့နောက်မရဏရှင်တင်မင်းအချင်းပြေခွန်နိုင်နာဖြစ်တဲ့အတွေ့တဲ့တို့ကောင်းမှမီးလောင်မီးလောင်တယ်လို့ပဲကောင်းမီးလောင်တယ်လို့အနည်းအမြန်ငိမ့်တတ်တယ်လို့တို့ရရဲ့တန်တာမှာ7မီး7ပါးသောမီးတွေလောင်နေတယ်7ပါးသောမီးတွေလူလူကိုယ်ကိုမလောင်လားလောင်လားနော်သတိပီလောင်းတဲ့စရာญาတိမရဏသောကပိဋိဝဒုက္ခဒမနသုဘာယသာသမ္မောတိသတိအပြင်အဲ့ဒီပြီးတယ်ပြီးသူလူကိုကိုရုဇင်မန္တမြတ်လောင်းနော်အဲ့ဒီပြီးတယ်အញ្ញဉ္ဇိတ္တတဲ့ဘာနဲ့ဉ္ဇိတ္တမလဲဆိုအာတာပိထက်တန်တဲ့လုံလဝရိယနဲ့ဉ္ဇိတ္တနောက်ပဟိတ္တသောနိဗ္ဗာန်ကိုစေတထားတဲ့စိတ်နဲ့နေနော်အတာပိသတ္တနဲ့လုံလားဧကောဥပကတောအတာပိသတ္တနဲ့လုံလားဝိရိယနဲ့ရှိရမယ်။နောက်တတိရှိရမယ်။နိဗ္ဗာန်ကိုဆင်လွတ်ထားတဲ့စိတ်နဲ့ဒီလိုရှိရမယ်တဲ့။အဲ့လိုကျင့်ပါလို့ဘုရားရှင်ကမှာတဲ့အတိုင်းအရှင်တို့တော့အဲ့လိုကျင့်နေ။ရှင်တို့တော့မကျင့်ဘူးလားကျင့်လား။အတာကောတောတော်မြတ်စွာဘုရားရှင်ကရောမြတ်မိမ့်ပြီးရသောကာ၌အာယတမသူတို့တော့ရှင်တို့တော့ပရိဒီအယတိကံသောကာနေဝတ္တဝါပြီဝါဆိုတဲ့အကမ္မလည်းဇီတုသူဇီတိတိုင်းတို့၌တတိဝံပါဇိနာဝတ္တတယေတုအရှင်ဝါတော်ယံ၌ပင်ဝိဟာတိတရင်တော်နေခဲ့ပါပြီအထာဂောတုသောရှင်ဝါတော်ယံမှာတရင်တော်နေတဲ့အခါ၌အယတမအနုရုဒ္ဓရှင်တို့ရာမတိသည်
Ego, the Yauten, the Dede Tade, Ubegado, Zinine, Yachenga, we don't need it. Abamada, Abamada, Mamimilia, Mumazan, Abamada, look at the Dine, Jinne, and I've been telling a long hour, Jinne, Wagini, that go, Puma, Long Juan, Chalkanzi, that the long hour, Yamune, Jinne. Now, Pahita don't even go, Zino, that is Sine, Jinne. ကိုနဲ့အသက်မငယ်ွယ်ဖဲနဲ့နိဗ္ဗာန်နဲ့ရေဝန်စွန်စားဆုံးတော်ထားတော်စိတ်ရှိပြီးတော့ဟုတ်တော်အပြည့်ဝေရန်တော်နေခြင်းနဲ့ပဟိတတော်မှာကိုနဲ့အသက်မငယ်ွယ်ဖဲနဲ့နိဗ္ဗာန်ကိုရေဝန်စွန်စားဆုံးတော်ထားတဲ့စိတ်အငြိမ့်တဲ့ငြိမ့်ချမ်းတဲ့နိဗ္ဗာန်ကိုဆုံးတော်ထားတဲ့စိတ်နဲ့သူဟာခြင်းနဲ့အလိုချင်တဲ့အခါမှာနာစီရန်ဒီဝါမညာမြင့်မီတာလည်း ဒိဋ္ဌိနဲ့ဝိသေကိစ္စသမာဓိတွေအားကောင်းတယ်သမာဓိတွေအားကောင်းပြီးတော့တရားတော်ဝိပဿနာတွေဆက်ပြီးတော့ရှုတယ်ဒီရှင်းပါမှာလေဘုရားပြည့်စုံဆိုတော့ပြည့်မြတ်သူတွေရဲ့အတွေ့မာပရိသတ်ဝိတ္တကရှင်းပါအဲ့မှာတဏ္ဏမာနဒိဋ္ဌိတွေပြုတ်တာတဏ္ဏမာနဒိဋ္ဌိပြုတ်ပြီးတော့ဘာဝိဇ္ဇာတရားပြုတ်တယ်ဆိုတာနဲ့သောတာပန်ဖြစ်ဆက်ရှုသက္ကရာကံဖြစ်ဆက်ရှုအနာကံဆက်ရှုယန္တာအစဉ
ยะตาอัจฉระตะบุหุโตยะตาอัจฉระตะบุหุโตอัฏฐายะอโจมากุละพุทธะอัจฉิตินาสิโตภิกขังตาภิกขังตมิโตติตัมปะยิจีวะอะจังมันนิมันอัจฉิตาเลยสาธิสระปรณะสัจจิโตทุกขังปิโตจังตันวิงัจจิปวงเยนิสสัญญะกะโลเมสงมะโตอะตัยยะเตยะติกาโกปวงเมอะทุโลจิหุโตอะจังมันนิมันอัจฉิตาเลย อาการะตมะอัญญะจิตังลุยปองมะอัญญะจิตังลุยปองมะนิกขมิตวะจัยยะอนาการิยังอัญญะมะตองยังปองจิตตวะยันโตตานะนะตองตานะนะปองไนปัพพิสันโตวิญญ์ยกปิโตจิญญะยันจุจะบาริอนุตตนะตุเตทูจุนโลเมตโตเตยามะสิตวะอัญญะสงเตยามะจิตโตยะมะสริยะยะมะสริยะตานะเมฆะยะมะสริยะยะอะสงผิดะ ดันโตอรัตตมะอรัตตะโกวาอรัตตมะอรัตตะโพตุติจิวะตะเมยะกุกุเจจงนีโตอะตะโพไนตาลิยะกุฉิญญะเมตาลิยะวะยะกุเมมะโพไนตาลิยะเตยังกุรไรตาลิยะปัญญาปัญญายะทุญญะตอกิสะวะกะนะญัญญะเตสะไกตวะเมมะปุญญะอุปาทังปิสะจองญะวายะยิวาปิติเสยิวิหะติเนปิโตอรัตตมะอรัตตะโกยะปิโตยะนาจิโกยอกชิเกบาปิ สาติปริตันติจินีจินีวาบัวอติถักกาภิยะจินีคีนากงมีถ้าพี่แล้วบัวอติภิเจนตุตันนามาสิได้ล่ะคีนาสาติหุติตันธรรมสริยังกตังกราติยานาปรันอิตถายาติดีปาลิสินตุนี้นี่ตัวเจ้าล่ะเฮ้เจ้าบ่ได้ตะมะเสร็จเนี่ยเรามาตัวตะมะเสร็จญาณรู้บ่าลงมานี่ ธรรมเสร็จญาณรู้นัตตลักขณะตุตุสัตติยุบิโตคีนาสาติหุติตันธรรมสริยังกนังกรณียานาปรันอิตถทายาจีสุรปาลีชื่อเนาะอะริปาลีอาจารย์ญัสสอเปญชื่อกรณ์เนี่ยไม่มีอะริอศีโนรามะเตกะสาติปริตันนี่ดีนี่ยินมีคีนากงมียันตาผิดต่อไปสรแล้วตะกะทับไปแล้วปริตันนี่เนี่ยจะจ้องชื่อได้ยะล่ะชื่อတော့กู ပြမစရိယံမြတ်တော်အရိယမေအကျင့်ကိုဝါအရိယဒီပုဂ္ဂိုလ်ရင်းရတဲ့မက္ခပြမစရိယကိုဟူသိတဲ့အကျင့်သုံးပြီးပြပြီတဲ့နောက်ကတံကရဏီယံကရဏီယံပြုတဲ့ပြုတိုင်းတဲ့16ပါးသောမက္ကိစ္စကိုကတံပြုအပ်ပြီမက္ကိစ္စ16ပြအလုံးပြတ်ပြီအလုံးမဲ့ဒီစစ်တေရပြီနော်အိတ္တဒါယအိ16ပါးကွဲပြားသောမက္ကိစ္စအပြည့်ဟုသောအကျိုးငါ นาปรันอิตถทายังอปรันนุฏฐะตะญุตะจาแม่ผิดพ้นเสียจึงกิสสาติณอติงามมาไม่ရှိတော့ဒီဤသို့အဘိညာတိထိုးထွင်းရည်ပြီးခဲ့ပါပြီ။ပဏာထုံမြတ်မကံသည်အာယတမနုရောဇင်တော်ဗြဟ္မဏေနိရန္တရယန္နာဘုဂောတို့ဒီအညာတတော်စသဘာအပောင်းဝင်ပြီးဖြစ်သောတဘာအပောင်းဝင်ပြီးဒီဟောဒီဖြစ်ခဲ့ပါပြီ။ ยันนาตะบะผิดตัวบีอัตถาโกตุยันนาจิตโตยောက်ရှိเพียงโทกานะอายตมะนุโรธาชินโนโรธามะทีติอรหัตตปัตโตยันนาผิดตัวยောက်ပြီးဒီဟုတ်တော်အဖြစ်ဒါယံဝိလယံယန္နာပြည်ညာတော်ကနဤမာယာခါတော်ယောဤကာရာကိုအဘာတိယုစုယွိယုစုသောအဖြစ်ယုစုခဲ့ပါပြီရှင်တို့ရာယန္နာဖြစ်ပြီးတော့ဒီကာရာကိုယုစုပြီတဲ့ဝါမျောဝန္တနဲ့ဘယ်လိုယုစုလဲဆိုရင်
ตัตตะโลกิโนตโรมโนมยีนกายนะอิติยอุปาทิงกะมีตาโรอนุโยปยองตโรกองปองโตโลกิตัตตะโลกะเนโลกิหริโลกะจิเรมาอนุตโรอตุปะสิญญะโตตัตตะนะรุเรสยาจิเตนะสอญญะสิกรณญะจิติมะมะมายิเตกะปันจันสิโกอิญญายะอิโรมุยยะสอญญะสิกรณญะจิอะ ตุจันตุอตรีเมียเตอตรีดิก็ตีเดตีโลยောက်ลาเลยောက်ลาပြီးတော့မင်းခုနှစ်ခုမြောက်အတွေ့အကြုံဒီရှစ်ခုမြောက်ဖြစ်တဲ့ဒီအတွေ့ဆက်တွေ့လို့မိန်တာเนาะတာရဝဏဘုံကြောင့်ကြောင့်တရောကောင်းတို့လောကီတတ္တဟောဒီလောကကြီး၌အနုတ္တရောတုမရှိမြတ်သောတတ္တနတ္တရေဆရာပြတဲ့မြတ်စွာဘုရားရှင်ကိုရောမြန်ကြီးဒီမမမာဤသင်္ကပ္ပံအကျဉ်းစဉ်ကိုအညာရတိတော်မူ၍ မနောမယေနစိတ်ဖြင့်ကြောတော်မူလာသောကာယနာကိုယ်တော်ဖြင့်မေငါယတံသို့အိကျာတကုတော်ဖြင့်ဥပဒ္ဒကမိကြောက်ရွံ့တော်မူလာပြီ။ဘုရားရှင်သုတ္တန္တမှာကြွလာပြီ။ယထာမေအဟုတေကဘောတရောတရီတေတယိနိဗ္ဗာန်ပင်စရတော်ဘုတော်နိဗ္ဗာန်ပညာအတိတယိ။မေငါယဝါမမယထာသင်္ကပ္ပောအခြင်းခုနှစ်မျိုးသောအခြင်းစီမှာဝိတ္တတိမြင့်မြတ်သောအတွေ့ခုနှစ်ချက်သည်အဟုဖြစ်ခဲ့ပါပြီ။ တတနာရွေးစီရံပြည့်တဲ့ငါရွေးစီရံသစ္စာပြည့်ရှင်ကိုရောင်မြန်ကြီးသည်တရောတော်ခုနှစ်မျိုးသောမှာဝိတ္တတဲ့ဥဒိပွန်လုံးနဲ့ရှိခုမြောက်မှာဝိတ္တကိုမြင့်မြတ်တဲ့အတွေ့ကိုဒီတည်းဟောကြားတော်မူပြီးနိဗ္ဗာန်ပင်စရတော်တဏမာနဒိဋ္ဌိဟုသောသံသရာချက်တွင်တရားမရှိရာနိဗ္ဗာန်၌ဝိနေရတော်မူသောဘုရားမြတ်စွာဘုရားရှင်ကိုရောင်မြန်ကြီးသည်နိဗ္ဗာန်ပင်စံ တန္တရာနေခြင်းတရားမရှိရာနိဗ္ဗာန်တရားတော်ကိုအာတိတိဟောတော်မူခဲ့ပါပြီ။ဣတိသောအဝါစကရုဏာရှိသာမေတ္တာဖြင့်ဟောကြားတော်မူခဲ့ပါပြီ။တတိယသာသနာ့ရဇောပြင်းရှင်ကိုရောင်မြတ်ကြီးကအရှင်သောရတော်ကိုဒီလိုဟောတယ်လို့ရှင်သောရတော်ကပြန်ပြီးတော့ဥဒင်းကျွင်းပြေသည်။ သတ္တံဓမ္မပညာယဝိဟသိသာသနေရတောသိသောဝိဇ္ဇာနှုတ်ပန္တာကတံဗုဒ္ဓသာသနံသာရဏလုံးကြောင့်ကြောင့်တရောကောင်းသူတရောကောင်းအပေါင်းတို့အင်္ဂါတိတသတ္တုံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဓမ္မတရားတော်ကိုအညာယတိ၍ဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတွေကိုသူသိပြီးပြီတဲ့သာသနာအပွင့်ရှိပြန်ဂုံရင်ကနေစုံနေသောဒီတော်ပန်းစင်တဲ့ဘုရားရှင်သာသနာတော်၌ တော်ဝိလျော်တော်မူပါပြီ။ဘုရားရှင်သာသနာမှာသူပျော်ပြီ။အရှင်တို့ရာဘုရားရှင်သာသနာမှာမပျော်ဘူးလားပျော်လား။ရှင်တို့ရာလူထုံးမလားဘုရားလို့သွားပြီးထွက်ပါဦးမလား။ကိုကြီးဆိုရင်လူထုံးမလားဘုရားလို့ပြေးကြည့်ပါ။မဲကတို့ရေမဲကင်မာတို့ရေမဲဝိတို့ရေလူကရှိရတယ်ခေါ်လို့အေးဘယ်သူထုံးမလဲလို့ဆိုရင် ဘုရားရောဉာဏ်တိုင်းဖြစ်သွားပြီဟိုဉာဏ်တိုင်းဖြစ်တော့ထွက်ပါအောင်မလားဆွဲချွတ်တော်မထွက်တော့ဆွဲချွတ်တော်မထွက်တော့အဲ့ဒါဆိုတော့ဒီတဲ့ရှိတဲ့သူတွေဘောရီဘောရီမြိုင်ဆန်ဘောရီရဲ့ဆရာတော်ပြောတော့တောတော်မှန်ဖြစ်အောင်လုပ်ပါနဲ့တောတော်မှန်ဖြစ်ပြီးမှထွက်တယ်တောတော်မှန်ဖြစ်ပြီးပဲထွက်ချင်တော့ဒါမဲ့ဟိုမိသားကာလကြတာခုနှစ်ပြီးနဲ့တောတော်မှန်ဖြစ်တာလေစစ်ချောင်းနေမှာအိမ်
ada dua dekat ini dengan ini le, kau ye usah bantu le, juzah dulu, tanda kiri dulu, juzah jah, na, di mana tu, kan nausung barang beno, dalih juga dulu dulu ni kong cobi no, di tu dan le di ni no, tadah lama binya ya wia day tadah ni radon, day tu wajah lo pada kedah muda tadah na. สัตยาเจ้าของเราช่องนั้นสู้เนี่ยปริยัติเสมอเยอะกูยุ่ยยุ่ยเนี่ยกูแต่งกูยามีเราช่องมันสู้เราแต่งกูยามใจเนี่ยเจ็บบ่ฮ่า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 ฮ่
هنالك تتعلم يا زوجي يا جماعه يا
ตามนี้เอาไว้เสียเพียงกงยิงกันในโซนนี้ตอนที่เราเป็นเส้นทางเดียวกันเช่นตอนนั้นเราในแต่ดวงวิญญาณโยต้าบาบีดูยังน่าจะดูตามนั้นมาดูโยต้าบีฉันน่าจะดูตามนั้นมาเบียวลำเบียวลำผู้รู้เสียเลยอะไรเบียวตะขามาเบียวตะเล็บโอยังน่าจะเด็กผู้กุริกาตอนนี้ตามนั้นเรามาเราดวงวิญญาณเลี้ยงวิญญาณในดีบีตามนั้นมาเบียวบีเด็กไม่ยังน่าจะ ที่ต้องมาก่อนต่อไปนี้ว่าจะโน้ตเรียนสุดท้ายบ้านด่านเนี่ยวิจารณ์อะไรกันเนี่ยวิจารณ์อาชีพต้องมาก่อนต่อวิจารณ์ต้องมาดูอนุปัตตาเสียงอาชีพยาเจ้าของยี่วิจารณ์ต้องมาเลยนายบีบีวิจารณ์ต้องมาเลยยามีวิจารณ์ที่ต้องวิจารณ์อนุปัตตากระเดื่องพุทธะตาตาเดินเสียงนู้นเราน้องส่งยกได้เด็กสักคนว่าเด็กกระเดื่องพุทธะตาตาเดิน ตัวเราเก่าในที่สักลมีมัสยิดมาเลยกระเดงพุทธะตาตาดันกาจีกาทำเป็นวิธีที่เดงกระเดงพุทธะพันธ์ใจช่องไงตาตาพุทธะเท้าใจตาตาตาอีตาหมดตาตาอีตาเท้าท้าวินเดชเชนสิมโนตาจีเนพุทธะตาเนาตาดันตาอีตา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 ดังเงี้ยดีดีเนี่ย ตาดันเนี่ยกระเดงบูดาตาดันเนี่ยสุจิวากระเดงบูดาตาตาดันเนี่ยตาโรนลงยองยองตรองกองปองลูกกระเดงบูดาตาตาดันเนี่ยบูดาตาเมื่อสองเดือนเช่นกรณีนี้ตาดันเนี่ยตาดันเนี่ยดูว่าสมมาตาดันเนี่ยติดกันตรงยังกูกระเดงไล่หน้าเจนตรงลูกบีบีมีเมตตาเนี่ยมาบีสองพิเศษบีบีเด็ดพิเศษสมมาเด็ดตาดันเนี่ยตีนาตมารีติดกันลูกคนเด็ด ที่นั่นตมารีปีนี้ลูกคนเด็ดติดกันตรงเนี้ยเช่นเนี้ยเพื่อที่ตามนาคุกเด่นมาลูกบีบีเช่นบีบีเด็ดละไม่เจียดีอยู่เด็ดละฉันน่าจะบีสระเช่นบีตอนนี้ก็ฉันน่าจะบีสระบางที่ตอนนี้เนี้ยตัวเราตอนนี้อารมณ์เช่นบีบีละไม่เจียดีอยู่ละเช่นเซ่ไม่เจียดีเลยเด็ดใจเช่นเซ่เราสระมือสูงเนาะเช่นเซ่มาดี เจียนพี่พี่เอาเสบียงต้นนั่นเนี่ยอาเต็มโอเคเนี่ยวันจูซาจ้าผู้สิ้นจูอาจ้าเมย์ผู้สิ้นตัวกองเนี่ยเลยต้นนั่นเนี่ยจูซาจ้าเนาะปีนับเพียงจูสิ้นน้องกูพี่เอาตมารีเพียงดีจีดอสิพี่เอากินยังจะเสียใจในส่วนตัวดีเนี่ยยังจูซาดูสิเอ็งไอ้การตรงเนี่ยจีเนี่ยสระเจียนพี่เสียไม่จางกันยังเมย์แต่น้ามันจะที่ความวิสัยที่อาตมากว่าเมย์ แต่เนี่ยเนี่ยจริงๆเด็กพี่ดีว่าดีอยู่ที่ขันธ์นั้นเนี่ยจริงๆกระเดื่องพุทธะตาตาเนี่ยพุทธะตาเนี่ยเสียตามนารมณ์มาพิเดติการตรงเนี่ยจริงๆพิเดตาเนี่ยปีละตมารีปีนี้ติการตรงเนี่ยจริงๆกูกระเดื่องเจ็บบีบีอุ้มที่เนี่ยเจ็บบีพิเดโลดูมีอะไรเจ็บเสียมาดีเจ็บบีเสียที่ที่บอกว่าดีอยู่ที่ขันธ์นั้นเนี่ยยาสีขันธ์นั้นในเด็กแล้วทำไมแล้วทุกปีนี้ยาสีในเด็กที่อารมณ์ยามยาดี ยาสีขันธ์ใจเด็กพระกองดีพี่นายจะวาสีกงเด็ดดีเกิดไม่ได้ว่าสาวไปสมัยตัดดันโลกกระดับดูเนจมาดีเนี่ยพี่ยาอิทธิยาสีดียูดีลิซาจ้าปุ้ยดี นิพพานสัญญาในบาซีโลภะโทสะโมหะชีวีอินิโตมะจิมาตะลีนิพพานยังจองตรองเดียดุยนิพพานยังจองตรองเดียดุย กูไม่เคยจะวิ่งจะเดินวันตัวแม่กายจะดูบ้านนี้เนาะวิ่งกันซะวิ่งจะเดินวันอุ้งซ้อนตัวแม่ก็กอบไว้บ้านนี้เนาะมีน้าต้องต้องมาเดินวันบ้านซ้อนตัวอารมณ์เดียนาบริจาบังตัวกองดุดดีกูไม่เคยได้ไปยาวเจ้ากี่กองมาหกเดือนวิ่งกันแล้วก็เล่นยันแล้วยันแล้วจะเจอสุดยิ่งเด็กกูวิ่งจะเดินวันสองสามเพจยี่ ตัวแม่กันได้ไปยาวเจ้ากี่กองจะได้ไม่เกินสิ่งใดขี้มันกูอุ้งซ้อนเพียวเพียวมันยันดูไล่ตัวในยาวสีกองเด็ดดี
ไอ้เด็กกันจะโดนเดียวเสียไอ้กาซียาวนามาโดนจะโดนดีเลยเว้ยกูไม่กันดีไม่ยอมเจ้ากี่กองมาหกเดือนวิ่งกันแล้วก็เล่นยังไงยอมนั่งโซจิโซจิเด็กกูวิ่งจะโดนวันสองสามเป็นจริงเว้ยตัวไม่กันดีไม่ยอมเจ้ากี่กองจะโดนไม่กินเสียงขี้มันกูอุ้งพยองพยองมันตัวไม่กันก็ อันนั้นเดียวนั้นไม่ได้บอกเราคงดูดีเป็นยังเจ้ากี่กองกูกองมันจะพูดสองปีในวิทย์เดี๋ยวเขาบอกยังจะสู้สู้มาเรื่อยๆอุ้งกระไรกันเลยดีเป็นยังเจ้ากี่กองกูกองจะไล่ตัวในเด็กปกติบ่วิ่งวิ่งยังกองจะไม่ได้พี่ยังว่าสิ่งใดดี Ah, così non c'è un'altra cosa di dire, ti arrivi a mia tia, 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 m